အတိတ်ဒါသနာတော်နှစ်2024ခုနှစ်ဒုရဟာကောဇာတက္ကတိ1325ရဲ့ခရနေ2025ရဲ့နှစ်ခင်ကာလအဲနယူးယောက်တို့အဖြစ်တော့ခရနေ2024ဒီအော်တိုဘာလ24ရက်နေ့ညဂျန်ကာလအမေရိကန်ပြည်တော်စုနယူးယောက်စတိတ် Brooklyn Mew, Nanda Summer Meditation Center, Jimmy Chimbassin, Ado, Online the Mother Pen, Buena Hoja, Adi, and Yi Dwemia Peshava, Diaro, Diaro, Mohomi, Madame Mishuza, the Alpine Shimshido Mude, Asindia, Dunloga, Tota, Sabin, Yukneswa, Piashin Kuro, Miaku, Ayun Puga, Shikuji, Yazo. ญาณปริตตะบังตรุกองตุผู้ยึดตันโกอารมณ์ปุบิรอารมณ์ละอุฉิตาจานราตะโบอนีเกตุเวตุไตตะมารมีนมามิติระตะไนสังปุริณฑวาอากโดวรังนราตะโบอนีเกตุเวตุไตตะมารมีนมามันติระตะไนสังปุริณฑวาอากโดวรัง ยอนราตะโบสาธิอานาวิทยาหุตงพยาเทนเล่นเขตด้วนเวนิมิญญาทองชีวายองโตติ่งเปียงชัตตันชุมคันอองตอกเลียนต้นบะอกงบ้องคาติอนราอุกะอัจฉิญพยาเมติอเนเกตุไต้งตังกะรีกิ้งคันบุยอองด้วยเมยะเมยะพยาละกงโตปะเวตุไน้งดงเมนดงยะหะปงโตจัจจงตะเมยะปงบวาโตนาย တိန်သဗာရမီဒါနအစများလာပေါ်ရဲ့30အညီခသိန်းကုန်သောဗာရမီတော်မြတ်တို့ကိုဥရေတွံပြီးအမတနာဤကမလျာရွှေလန်းကြည်ပြူစီဘူးပြည့်ကြတော်မူခဲ့ပြီး၍အာဂတောသာဓုပမာမြာသူငါတို့ကြောင့်လက်မယာပြီးနိဗ္ဗာန်ကြီးကိုမမိပဲခွာဆင်းရဲစွာဖြင့်ကြွာလာတော်မူခဲ့ရပါပြီ วรังบารมีจวยลากีนเวกุดูเวทินชาอมโยอาภิมะปยานิสัมปิ่มเม็ดดอมัวเบถะโตวรังลุณัปปัมมาตัตตวะโรลွန်สวาลีเม็ดตองตาอภิถะโตตันนราตะปันนุ่งดุมะยาตองลุบะวีนราโอกัตตุพะยาศิงกุรอเม็ดกุอหังปะริสสะโวตันตาญุมะมะลุ่นไนเปตะเลเลภิ เสียดุขขันธยาโตอจุนุติในสัมมินิสกังไสมังังเปอายุสวยล้วยอเมยมะเมตีระตาปะดงหยองหันนงสงพันติเกสันติยาอุกองยรณาภิญนมามิมะนันชินทาโกมยาสวาโกสิกมายีสุตัตตามุล้วยจีนุวันตาชิโกอุญ่บปาอิเมสวาเปยา မယံပရိစ္ဆဝုတ္တန္တညမမလွတ်နိုင်ပဲတလဲလဲဖြင့်ဆင်းရဲဒုက္ခခန္ဒီရရကုန်သောသာရောသမိတော်တို့သည်နေသံမိနေစကံဆိုင်မငံပဲအာယုံဆွဲ၍အမြဲမပြတ်တိရတံပဒုံယောင်ဟံနှုံဆောင်ဖန်သည်ကိသံတရားဥကောင်းယရနာဖြင့်နမမမနိုင်ရှင်သာဂုံများစွာကိုစိတ်မာယီစုတတ္တာမူ၍ จีนูวันตาชิโกอุญโญจะบากงอีเมสวาพะยาอ่าทุตาทุตาทุอาศีพะยาอารมณ์เมตะตองตะตาลีดิไทมิโรนาจาจามาตุรกองตุเต็มมาพะยาอุปาทยานามาเรเลยอัญญีอตวยเปชาเตยารอบาพะยา အဲ့ဒီလိုဥဒ္ဒတရားတွေနာကြားကြတယ်တရားတွေအထုတ်ကြတယ်ဘာလိုချင်လို့လဲလို့ပြီးရင်ဘယ်လိုပြောမလဲနိဗ္ဗာန်ကိုရောက်ချင်လို့ပါဖေဟာအဲအဲ့ဒါပဲနိဗ္ဗာန်ကိုရောက်ချင်လို့ရှင်တော့အညိတွေတွေကိုပယ်ရှားပါမယ်ရှင်ဖေဟာဟိုပယ်ပြီးွားပြီလားမပယ်ရသေးပါရှင်ဖေဟာဟိုဒါနာတွေပြုတိုင်းသီလတွေစောက်တွေပြုတိုင်းဘာဝနာတရားတွေပွားများပြုတိုင်းလည်းနိဗ္ဗာန်ကိုစုမတောင်းကြဘူးလား สุตองมาเลยพะยะตะบี้เหรอเปเซ้บาရှင်พะยะสุตองไม่ต้องต่อเลยไล่บ่ไม่หยอดได้ผู้สุดแล้วก็อะอืออัญญิตวยนี่ไม่เปียได้รู้ตัวปอกทาได้มั้ยเนาะเต็มมาพะยะ
ရှင်တို့ငါတို့ကောင်းကြီးဒီအညစ်တွေပယ်ရှားပြီးတော့နိဗ္ဗာန်ကိုဝင်ဆံသွားတဲ့အကြောင်းကိုဘုရင်ရည်ဟောကြားမလို့ပါပဲနော်ဘုရားဘုရားဘုန်းကြီးတို့ဒီအခုကဘာကိုဘတ်တကဘာလို့ခေါ်တယ်ဘတ်တဆိုတာကောင်းခြင်းဒုက္ခရှိတဲ့ကဘာလို့အဓိပ္ပာယ်ရတယ်ဘာလို့ကောင်းခြင်းဒုက္ခရှိတယ်ဆိုတော့တရားတွေပွင့်သွားတဲ့ကဘာဒီမှာကြည့်လိုက်မယ်ဆိုရင်တချို့ဘုရားတွေမှာတဆူပွင့်တယ်တချို့ဘုရားတွေမှာနဆူတချို့ဟိုကဘာဒီမှာပေါ့ဘုရားတဆူပွင့်တယ်တချို့ကဘာမှာနဆူပွင့်တာရှိတယ်တချို့ကဘာမှာ3ဆူတချို့ကဘာမှာ4ဆူဟောအခုကဘာမှာဘုရား5ဆူပွင့်ဘုရား5ဆူဒီကျန်တဲ့ကဘာတွေတုန်းကတဆူပွင့်နဆူပွင့်3ဆူပွင့်4ဆူပွင့်တာရှိဒီအခုကဘာကြီးကတော့ဘုရား5ဆူပွင့်တယ်တဲ့ဒါကြောင့်မလို့ဘုရားအများဆုံးပွင့်တယ်ကဘာအဲ့ဒါကြောင့်မလို့ဘတ္တကဘာအလုခေါ်တယ်ကောင်းခြင်းဒုက္ခနဲ့ပြည့်စုံဒီပဏ္ဏကပိုင်းမှာဘုရားကြီးအဆူဆူပွင့်သွားတာဘုန်းကြီးတို့အခုယောဂီတို့ကြုံတွေ့နေရတယ်ဂေါရမမြတ်စွာဘုရားသာသနာဒီဂေါရမမြတ်စွာဘုရားမဝင့်ငယ်တုန်းကဒီကပိုင်းမှာကတ္တပမြတ်စွာဘုရားဆိုတာပွင့်တော်မူခဲ့ဒီမှာအဲအဲကတ္တပမြတ်စွာဘုရားပွင့်တော်မူတော့ယောဂီတို့မေးကြည့်မယ်အဲကတ္တပမြတ်စွာဘုရားရှင်ကိုယ်တော်များအခုရှိသေးလားမရှိတော့ပါရှင်ဘုရားဘာဖြစ်လို့မရှိတော့လဲပရိနိဗ္ဗာန်ပြုသွားလို့ပါဖေယပရိနိဗ္ဗာန်ပြုသွားဒါသာသနာ့ဆုံးစကားနဲ့ပြောလိုက်တာဘုရားစကားနဲ့ပြောရင်ခရယင်းပြောတော့တော့သိသွားတယ်ပြောဟာဘာလို့သိကြလဲဆိုတော့အသေးနယ်ကိုရောက်နေလို့ပယ်နယ်ကိုရောက်ပယ်နယ်ကိုရောက်နေလို့ပါဖေယအသေးနယ်ဆိုတာခန္ဓာရှိတဲ့နေရာဒါအသေးနယ်ပဲဒီမှာဖေယအဲဆိုရင်ယောဂီတို့မှာခန္ဓာမရှိဘူးလားရှိပါတယ်ရှင်ဖေယခန္ဓာရှိနေတာပယ်နယ်ထဲရောက်အသေးနယ်ထဲရောက်နေပါတယ်ဗျာ။သိရတာနဲ့ရှင်းရတာဗျာအကြိုက်။ရှင်းရတာကိုကြိုက်ပါတယ်ဗျာ။အေးရှင်းရင်လည်းဒါခန္ဓာနဲ့နေရတာပဲနော်။အခုအသက်ရှင်နေရတဲ့သူဆိုရယ်တနည်းကြရင်တော့သိရမှာပဲ။ခန္ဓာရှိရင်တော့ဒါသေဘေးကပြင်းမလို့။ဘုရားရှင်ကိုယ်တော်မြတ်တွေလည်းခန္ဓာရှိတဲ့အတွက်ကြောင့်ဒါအသေးနယ်ကပြင်းမလို့။ဟောပရိနိဗ္ဗာန်စံပြီးမှပဲဒါအသေးနယ်ကလွတ်တော်တာပဲ။တင်ပါဗျာ။အမလို့ကတ္တပမြတ်စွာဘုရားရှင်ကိုယ်တော်မြတ်လက်ထက်တော်ကာလာတုန်းကသာနာနောက်ပိုင်းကာလာမှာပေါ့တငယ်ချင်း၃ယောက်ဗုဒ္ဓမြတ်စွာသာသနာဝင်ပြီးတော့တရားကြီးကြည်ညာပွားများအထုတ်ကြတယ်သူတို့တရားအထုတ်တာလည်းရွေချက်ကတော့ဥနာတိဒုက္ခတွေငြိမ့်တဲ့နိဗ္ဗာန်ချမ်းသာမြတ်မျက်မှောက်ပြုဖို့ဆိုတဲ့ရွေချက်တနည်းအားဖြင့်ပြောမယ်ဆိုအသေးလုတ်ပေါ့အိုလို့နာလို့အသေးလို့ဆင်းရဲဒုက္ခတွေအလုံးချုပ်ငိမ့်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဗုဒ္ဓမြတ်စွာသာသနာ့တွင်ဝင်လာကြ။ရံဥပြီးတဲ့အခါကျတော့အေးအေးဆေးဆေးသူတို့အနေနဲ့တရားဓမ္မနဲ့ပဲနေကျင်တယ်ဆိုပြီးတော့ဒီမြို့ချောင်းရွာချောင်းမှာမရဘဲနဲ့တောချောင်းမှာသွားသတင်းသုံးနေကြ။မြို့ရွာနဲ့အမတန်ဝေးတဲ့တောထဲမှာသုံးပါတရားအထုတ်နေကြ။ဒီကုရုတီတရားအထုတ်တဲ့နေရာမှာသူတို့တွေကကတပစ္စကတဝင်ကျင့်သုံးကြတယ်ကတပစ္စကတဝဟုတ်ဒါလေးယောဂီတို့ခေါင်းထဲမှာထည့်ပြီးလိုက်ချင်ဘာဝတ်တယ်လဲကတပစ္စကတပါဘုရားကတပစ္စကတဝအဲ့ဒါဘာပြောတာလဲဆိုရင်သူတော့တိုးချုံမှာနေတဲ့အတွက်ကြောင့်ဒီကုရောတွေဟာဆွမ်းခံကြွပြီးဆိုရင်ဒါမြို့ထဲရက်ထဲလာပြီးဆွမ်းခံကြွအဲ့ဆွမ်းခံကြွတဲ့အခါမှာကျောင်းကထွက်လာပြီးတော့လေတရားနှလုံးသွင်းပြီးလာကြအဲပြောမှာဆုံးကိစ္စပြီးလို့ကိုကျောင်းကိုပြန်တဲ့အခါကြလို့ရှင်လေတရားနှလုံးသွင်းပြန်ကြအသွမ်းမှာလဲကမ္မထံတရားပါသွားတယ်အပြန်မှာလဲကမ္မထံတရားပါသွားတယ်အဲ့ဒါမျိုးကတ္တပစ္စကတ္တဟုလို့ခေါ်တယ်တဏ္ဍာရောမှာတချို့ကိုယ်တော်တွေကအဲအဲ့ဆုံးကံကြွတဲ့အသွမ်းမှာတော့ကမ္မထံတရားပါသွားတယ်အပြန်မှာကျတော့ကမ္မထံတရားမပါဘူးစိတ်လို့ကိုယ်လို့ပြန်လာကြအဲ့ဒါမျိုးကျတော့ကတ္တကိုရှိတယ်လို့ခေါ်တယ်ပစ္စကတ္တကိုမပါဘူးဒီမှာတချို့သောကိုယ်တော်တွေကြတော့ဆုံးကကြွရတဲ့တွင်ကမ္မထံတရားပါမှာသွားပြန်ကြွလာမှာကမ္မထံနှလုံးသွင်းပြီးပြန်လာကြအဲ့ဒါမျိုးကြတော့ပစ္စကတ္တကိုကျင့်သုံးတယ်လို့ခေါ်တယ်ဒီမှာဘုရားအချို့ကြတော့လေအတော်လည်းကမ္မထံမပါအပြန်လည်းကမ္မထံမပါဒါကြတော့ဘာကူမှမပါဘူးပြောရတာဒီကူတော်သုံးပါကြတော့ဆုံးကကြွတဲ့ခါလဲကမ္မထံတရားပါသွားတယ်ပြန်တဲ့ခါလဲကမ္မထံတရားပါသွားတယ်အဲ့တော့ကတ္တပစ္စကတ္တကိုကျင့်သုံးတယ်အဲ့တော့ဒီဝတ်နဲ့ကျင့်သုံးမှုကျင့်သုံးပြီးရှိအခုလည်းဘုန်းကြီးတို့ယောဂီတို့ရင်းတို့အေးတရားတွေလာကြတော့မယ်ဆိုပြီးတော့အဲအတ္တိဒီပေါ့လေ
ကိုလုပ်ငန်းကိုင်ငံကိုနေရာဒေသကနေပြီးတော့တရားအထုတ်တဲ့နေရာတရားနှလုံးသွင်းတဲ့နေရာလာလို့ရှိရင်ကမ္ဘာတန်တရားပါလာတယ်ပြန်လို့ရှိရင်လည်းကမ္ဘာတန်နှလုံးသွင်းပြီးပြန်သွားတယ်ဆိုရင်ဒါလည်းကတ္တပစ္စကတ္တဝင်လို့ပြောပါတယ်ပေါ့အဲ့တော့ဒီကိုယ်တော်သုံးပါကတ္တပစ္စကတ္တဝင်ကျင့်သုံးပြီးတော့နေကြကြောင်းရောက်လို့ရှိရင်လည်းသူတို့ကိစ္စတွေပြီးစီးသွားတဲ့အခါတရားနှလုံးသွင်းပြီးတော့နေကြအဲ့လိုတရားနှလုံးသွင်းနေလာလိုက်ကြဝိပဿနာဉာဏ်ကတော့သူတို့မှရတယ်။မဉ္ဇဉ်ပူဉ္ဇဉ်တော့ရမှာသွား။မှန်ပါဗျာ။အဲကတ္တပမြတ်စွာဘုရားလက်ထက်ဆိုတော့လူပြည့်တတ်တန်းအားများသောအားဖြင့်2000ပတ်ဝန်းကျင်ရှိရတယ်။ဒီနေ့2000လောက်ကျင့်သုံးထားကြ။ကျင့်သုံးထားပြီးတော့သူတို့လူတွေပြန်တော်မူသွားကြတယ်။ပြန်တော်မူတယ်ဆိုတာတော့အရက်သုံးစကားနဲ့ပြောတော့သေသွားတယ်ပေါ့။သာနာပန်ရင်ကျင်းမှုနေတဲ့တော့ပြန်တော်မူတယ်လို့ပြောကြတယ်။မှန်ပါဗျာ။ဘာမညာပူညာမရမတော့မယ်နဲ့ပုထုရှင်ဘုရားနဲ့ပြန်တော်မူသွားကြတယ်။မှန်ပါဗျာ။သူတို့တွေအမထုတ်ဘူးလားဆိုတော့လည်းအထုတ်ကြတယ်။အာကမထာနိလန်ကမှားယွင်းလားဆိုတော့မမှားယွင်းဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်ညွှန်ကြားထားတဲ့ကမထာနိလန်တိုင်းမှာအထုတ်ကြတယ်။နိလန်လည်းမှန်ကန်တယ်ကိုယ်ကလည်းအထုတ်တယ်။ဒါပေမဲ့လို့ဘာလို့မညာပူညာရမသွားကြတာလဲဆိုတော့မညာပူညာရဖို့ဆိုတာကကိုယ့်ရဲ့အတွင်းတဏ္ဍာမှာသရာဝရိယတတိတမာတိပညာဆိုတဲ့အင်ဒီတွေပေါ့ဒီအင်ဒီအာရယာရင့်ကြံမှာမညာပူညာငါရတာသူတို့ကအထုတ်တယ်တိုင်းမြတ်တရားဝရိယတတိတမာတိပညာဆိုတဲ့အင်ဒီဆွမ်းအာရယာနှုတ်သေးတဲ့အတွက်ကြောင့်မညာပူညာမရဘဲနဲ့ပုထုရှင်ဘုရားနဲ့ပဲသူတို့တွေပြန်တော်မူသွားကြတယ်မှန်ပါဗျာပြန်တော်မူတော့သူတို့မှာကိလေသာကမကုန်သေးပဲကိလေသာမကုန်သေးတဲ့သူမှန်မြတ်ဟာဒီဘဝကပြေးပြီးကနောက်တော့ဆက်ရစမြဲတင်ပါဗျာတချို့ကပြောကြတယ်စိတ်ညစ်လာလို့ရှိရင်ဗျာအဲပေတော့တည်လိုက်ကျင်တယ်ဟဲ့ပေသွားလဲအေးတာပဲဒီလိုပြောကြတယ်ရဲဆိုရင်ကခုမှကိရိတာမကုန်သေးရင်ပေလို့ရှိရင်ရောအေးပါမအေးပါရှင်ဗျာမေးခုနောက်တခန္ဓာရအောင်မယ်နောက်တခန္ဓာရရင်လဲခန္ဓာမှန်သမျှကဒုက္ခလားဒုက္ခဒုက္ခပါရှင်ဗျာဟေးဒုက္ခနဲ့ပဲလာမှာပဲတော့မပေတဲ့တည်သွားလဲအေးတာပဲလို့တချို့ကပို့ပို့တန်တန်ပြောကြတယ်အဲ့တော့မအေးသေးဘူးနောက်တစ်ခန္ဓာလိုက်ရင်ဒါဇာတိနဲ့စဘဝတစ်ခုရဲ့အစတိဇာတိဇာတိဆိုတာဇာတိပိဒုက္ခဩဒုက္ခနဲ့စတာအေးဒါမှမဟုတ်ဒုက္ခငြိမ့်ကြီးလို့ရှိရင်ကိလေသာငြိမ့်မှဒုက္ခငြိမ့်မယ်သဘောပေါက်တယ်ပါဗျာကိလေသာမငြိမ့်သေးတော့ဒီကိုယ်တော်ရှင်မြတ်တွေဒီဘဝကနေပြီးတော့အဲ့ဒါသုံးပါးလုံးပြန်တော်မူသွားတဲ့အခါကျတော့နောက်တစ်ဘဝဆက်ရပြီပေါ့တယ်ပါဗျာနောက်တစ်ဘဝသွားတယ်သွားတယ်ဆိုတာဒီဘဝမသေးပဲနဲ့နောက်ဘဝသွားလို့လည်းမရတင်ပါဗျာ။ဘုန်းကြီးတို့အဘိဓမ္မာဆန်ဆန်ပြောရမယ်ဆိုဒီဘက်မှာသုတိစိတ်ကြသွားပြီမှာနောက်ဘက်မှာပရိသန်နေစိတ်ဖြစ်ရတယ်။တင်ပါ။ဒီဘက်မှာသုတိစိတ်မဖြစ်ဘဲနဲ့နောက်ဘက်မှာပရိသန်နေဖြစ်လို့မရဘူး။တင်ပါဗျာ။အခုယောဂီတို့လည်းရပါလိမ့်မယ်။နတ္တိပစ္စယောဆိုတာ။နတ္တိပစ္စယောတိတမနန္တနိရုဒ္ဓစိတ်တစိရတိကဓမ္မပုပ္ပန္နံ။စိတ်တစိရတိကနံဓမ္မနံနတ္တိပစ္စီနံပစ္စယောရတယ်မဟုတ်လား။တင်ပါဗျာ။ဟဲ့လက်တိပင်းဆိုဒီဘွားမှာရှိတဲ့ပရိသန်နေစိတ်ဒီဘွားရဲ့နောက်ဆုံးပရိသန်နေစိတ်မရှိတော့မှနောက်ဘွားမှာပရိအဲဒီဘွားမှာသုတိစိတ်ပေါ့လေသုတိစိတ်မရှိတော့မှနောက်ဘွားပရိသန်နေစိတ်ဖြစ်လို့ရဒီဘွားကယုံနံနေရှိနေသေးတဲ့ကာလဘလုံးနောက်တစ်ဘွားမှာဘွားဖြစ်လို့မရဘူးဒီဘွားမှာမရှိတော့မှနောက်ဘွားမှာဖြစ်လို့ရဒါကိုလက်တိလို့ခေါ်တယ်လက်တိပင်းဆိုအကြောင်းအကျိုးတွေပေါ့ဒီဘွားကသုတိစိတ်ချုပ်ခြင်းဆိုတဲ့အကြောင်းကြောင့်နောက်ဘွားမှာပရိသန်နေစိတ်ဖြစ်ခြင်းဆိုတဲ့အကျိုးဖြစ်လာဒီဘွားကပရိသန်နဲ့စိတ်သုတိစိတ်မရှိခြင်းဒီလက်တိပစ္စယောအဲ့လိုပြီးမှနောက်ဘွားဖြစ်လို့ရအခုလဲဒီကိုတော်အရှင်မြတ်သုံးပါးဟာဒီဘွားမှာသုတိစိတ်တွေချုပ်ဒါပေမဲ့သူတို့မှာကိရိတာကမကုန်သေးတော့နောက်တစ်ဘွားမှာပရိသန်နဲ့စိတ်ကသွားဖြစ်ရတယ်သုတိပြီးတော့ပရိသန်ကြီးပေါ့ဒီမှာဗျာဘယ်မှာသွားပရိသန်နဲ့စိတ်ဖြစ်ရလဲဆိုတော့ဩနတ်ဘုံဌာနမှာသွားပရိသန်နဲ့စိတ်ဖြစ်တယ်ဘယ်ဘွားမှာဖြစ်သွားနတ်ဘုံမှာပါရှင်ဗျာအဘုမှာပရိသန်နေစိတ်ဖြစ်ဇာတိပေါ့ဇာတိရတယ်ပေါ့ဘဝတစ်ခုရစလိုက်တယ်ကောင်းပြီဇာတိဆိုတာကဇာတိရအမျိုးမျိုးရှိတယ်လူဇာတိနတ်ဇာတိဟိုငရဲဇာတိပိဿာပိဒါဇာတိဒါတွေရောမရှိဘူးလားရှိပါတယ်ရှင်ဗျာသိပြီလို့ရှိရင်တော့ဒါပိဋိဒါမကုန်သေးနောက်တော့ဇာတိနဲ့စရမယ်ဒီဇာတိတွေအမျိုးမျိုးရှိတော့ကဲကောင်းပြီယောဂီတို့လည်းဒီဘဝမှာသေမျိုးတွေဆိုတော့သေရမှာပဲသိလို့ရှိရင်ဘယ်ဇာတိလိုခြင်းလဲတုက္ကဋိဇာတိပါရှင်ဖေ။တုက္ကဋိဇာတိတော့မလို့ခြင်းဘူးလား။မလို့ခြင်းပါရှင်ဖေ။
ए सारी मान तो मियां तुगड़ी सारी ले दुखा है तुगड़ी सारी ले दुखा है ना जी मां दुखा अची ने अति ढा है क्वा है अनेने मियां ढा है क्वा अगुं दुखा रो दुखा जी बे नमे को वा तुगड़ी सारी लो जिन रो को लो जिन नाइ वा या बा मला सो रो या बा या बते जा दी सारी सारी भी आ रे ले अचों ने ले ओ नी सो भी आ परिसा तमुपाति ना कम्म भव पिस्या सारी कम्म भव चों सारी भी आ ကိုယ်အဲ့ဒီအချိန်မှာကုသိုလ်ကံကအကျိုးပေးရမယ်ဆိုရင်ခုနယောဂီတို့ပြောတယ်လို့ပေါ့ကုသိုလ်ကံအကျိုးပေးရမယ်ဆိုရင်တော့ဒါဒီဘောကတည်ပြီးနောက်ဘောမှာသုပတိဇာတိနဲ့စမှာပေါ့ဟုတ်တယ်ကွာအဲခုမှအကုသိုလ်ကံကအကျိုးပေးမယ်ဆိုရင်တော့အကုသိုလ်ကံအကျိုးပေးဒုက္ခိဇာတိလာမှာပဲဒီမှာဟုတ်တယ်မှာကိုလိုချင်တိုင်းလည်းမရဘူးဟုတ်တယ်သုပတိဇာတိလိုရဲဒါပေမဲ့ခုမှကအကုသိုလ်ကံအကျိုးပေးရမယ်ဆိုရင်ဒုက္ခိဇာတိလာမှာအဲကုမကုတုကံအကျိုးပေးမယ်ဆိုရင်တော့သူပ္ပိဇာတိလာမယ်ပေါ့။ဟောဒီနေရာမှာအဲ့တော့စဉ်းစားရတော့မယ်။ငါတို့မှာကုတုကံနေရှိနေလားအကုတုကံနေရှိနေလားတို့တော့ပြန်ဆန်းစစ်ရတော့မယ်။ဒီမှာဖေယ။ယောဂီတို့မှာဘာတွေရှိ?နှမျိုးစလုံးရှိပါတယ်ဖေယ။နှမျိုးလုံးရှိတော့ခံကြတာပေါ့။နော်နှမျိုးလုံးရနိုင်တယ်ပေါ့။အဲ့ဒီကနေရွေးရတော့ပဲပေါ့နော်။အဲ့တော့ကုတုကံအကျိုးပေးဖို့အရေးကြီးတယ်။เนี่ยบ้าจอมเลยสรุปบุญญิโรกูอ่ะกิริตามาไม่กုံได้เว้ยกูไม่กုံได้รู้ရှင်ดานอกกว่าสาติล่ะတော့สาติล่ะทุกขิสาติจောက်တယ်ทุกขิสาติပဲလိုခြင်းมาတယ်ဆိုရင်ဒါဒီကံนี่มากุตุกันอจุเวกูอยู่จริงครับဒီကံนี่มากุตุกันอจุเวญิรู้ရှင်ဒီကံนี่ချင်းมากูน้ํามาลาပြီးတော့แกงูนี่ยูนี่โหပြောดีပြောပြောอ๋อดาริตั้วตายาริเน็ดตันนี่แหละต้องหมดดาริตั้วပြီးတော့ตูรุเนี่ยไม่ควรနိုင်หูวันแน่นี่มั้ยဆိုရင်ไอ้ချင်းมากุตุกันผิดมะล่ะอกุตุกันผิดအကုသိုလ်ကံပါရှင်ဗျာ။အေးအကုသိုလ်ကံပြင်တော့အကုသိုလ်ကံကြောင့်ဖြစ်လာတဲ့နောက်ဘဝဇာတိကဘယ်ဇာတိသွားမလဲ။ဒုက္ခတိဇာတိပါဗျာ။အေးတော့အသေးတတ်ဖို့အရေးကြီးတယ်။ဟုတ်ပါဗျာ။အဲ့တော့တေကံဒီအချိန်မှာဘာပဲပြောကိုနာဘာလို့မှမလာရင်အကောင်းဆုံးကိုကတရားလေးလုံးသွင်းနေမကောင်းဘူးလား။ကောင်းပါတယ်ရှင်ဗျာ။အေးကိုခန္ဓာညောက်တရားလေးတွေကိုအထုတ်ထားတဲ့တရားလေးတွေလုံးသွင်းနေမယ်ဆိုရင်ဒီမှာဘာဝနာမရကုသိုလ်တွေဖြစ်နေတယ်ဗော။အဲ့တော့မှကမ္မဘဝပစ္စယဇာတိကုသိုလ်ကံကြောင့်ဖြစ်လာတဲ့ဇာတိတုပ္ပိဇာတိဒီလိုလာမယ်ပေါ့ဒီမှာဖေဟိုမှာကနှစ်မျိုးလုံးရှိတယ်လို့ဒီတေကံနေ့မှာတော့ကံနှစ်မျိုးလုံးဒါဟိုမှာဖြစ်နိုင်တယ်ဆိုတာသဘောပေါက်ရမယ်ဒါကြောင့်မို့လို့ဒီရင်မှာကုသိုလ်ကံဖြစ်ဖို့အရေးရတာခုမှာတော့ခန္ဓာညောက်တရားလေးတွေအခုတည်းကအလေးချင်းလုပ်ပြီးနှလုံးသွင်းထားဖို့အရေးကြီးပြီပေါ့ဒီမှာအဲ့တော့ဒီကိုယ်တော်အရှင်မြတ်သုံးပါနဘုံဌာနနလောကရောက်သွားတယ်ဆိုတာသူဘာကြောင့်ရောက်တာလဲဆိုရင်ယဟန်ဘွားနဲ့ကနှစ်ပေါင်းများစွာအမထုတ်ထားဘူးလားအထုတ်ထားပါတယ်အထုတ်ထားတယ်ဒီကံနေရာလည်းရှိနေတယ်ဒီကံနေရာရှိနေတဲ့ဘာဝနာမရကုသိုလ်ကံနေစင်းနေမြအကျင့်ဉာဏ်ပွားများအထုတ်ထားတယ်ဆိုတော့ဒီကုသိုလ်မှုတွေကတေကံကြီးကြတဲ့လာပေါ်တာပေါ့အဲ့တော့မှကုသိုလ်ကံနေရာအကျိုးပေးပြီဆိုတဲ့အခါကျတော့နဘုံဌာနနလောကမှာသွားပြီးဒီသာလားဒီကိုတော့အရှင်မြတ်သုံးပါဟောနှစ်စီးရင်ခံစားပြီးတော့နေကြနော်။အမီနေစည်ရင်ခံစားနေရတော့နှစ်ပြည်ရောက်တော့လေခန္ဓာနဲ့နေရတာပဲ။ဘာနဲ့နေရ?ခန္ဓာနဲ့ပါရှင်ဗျာ။ဒုက္ခလားဒုက္ခလား။ဒုက္ခပါရှင်ဗျာ။ဒုက္ခပဲ။သူအမေးကြမယောဂီတို့အခုဘာနဲ့နေရ?ခန္ဓာနဲ့နေကြပါတယ်ရှင်ဗျာ။ဒုက္ခလားဒုက္ခလား။ဒုက္ခပါရှင်ဗျာ။ကိုယ်ကိုဒုက္ခလို့သိ။မကြည့်ဘူးပါရှင်။နော်အရေးကြီးတယ်နော်။တရားဟောတာတရားအမှန်တိဝေကြီးတာခန္ဓာကဒုက္ခယောဂီတို့ရပါတယ်သံခိတ္တိနာပိစုပါဒနခန္ဓာဒုက္ခဟောခန္ဓာကဒုက္ခပဲခန္ဓာမှန်မြတ်ဒုက္ခဆိုတော့အေးခန္ဓာမြတ်ဒုက္ခဆိုတော့ယောဂီတို့မေးကြည့်ဦးတစ်ချက်တော့ကိုယ်စင်ရသားခန္ဓာနဲ့တတိခန္ဓာဘယ်ခန္ဓာကြိုက်အမှန်ပြောတူတူပါပဲဗျာမကြိုက်ပါရှင်ဗျာနော်ဒါကြတော့ခန္ဓာမှန်မြတ်ဒုက္ခပဲဒါပေမဲ့တချို့ကြတော့လေပဋိခန္ဓာကြိုက်တယ်လို့လို့နော်ယူဆိုးတဲ့ခန္ဓာနဲ့ယူချောတဲ့ခန္ဓာဘယ်ခန္ဓာကြိုက်ရယူချောတဲ့ဒီစဉ်းစားရအောင်နော်ဒီဘယ်ခန္ဓာကြိုက်ကြခန္ဓာမှန်မြတ်ဒုက္ခကြီးပဲဒါဒုက္ခကြိုက်ခန္ဓာရေးကြည့်တာကတရားအထုတ်တယ်ဆိုတာဒုက္ခသစ္စာကိုသိဖို့ပဲဒီမှာခန္ဓာမှန်မြတ်ဒုက္ခပဋိခန္ဓာလည်းဒုက္ခကိုသိရစဉ်းစားခန္ဓာလည်းဒုက္ခကိုသိရအာသိတော့သိတယ်စာရီဖတ်ထားပြီးတော့သိတယ်ဘုန်းကြီးဟောလို့သိလိုက်ကြတယ်ဆိုတော့ဒီလောက်လေးနဲ့တော့သိတာမကြသေးဘူးနော်ကိုယ်ရင်ခန္ဓာညောက်အကျင့်ကိုကြည့်ခန္ဓာမှန်လည်းမဒီလိုဒုက္ခတွေရှိပါလားလို့ခန္ဓာမှန်လည်းမအချိန်တိုင်းအချိန်တိုင်းအေးတခုမှမမြဲပြန်တဲ့ပျက်စီးနေတဲ့သဘောကိုပမေနေနေသိတဲ့အတိမျိုးဒီလိုအတိမျိုးကိုလိုချင်တယ်ပေါ့နော်ရှင်ပါဗျာဒီလိုအတိမျိုးမှဟောဒါဒုက္ခသစ္စာကိုသိတဲ့အတိမျိုးခေါ်ရဲ့
ไอ้ดูติอ๋ออัธุกะอะเตียอัธุกะเลยสุดาติมาพะยาอะขันธามะละทุกข์ะเวทุกข์ะมันก็ติบิสาพัดปิ๊ดว่าติใจได้ดีแล้วติยินปิ๊ดแล้วอะดีแล้วติกูเนี่ยไปปิ๊ดมั้ยเนี่ยเอ๊ะจังมะขันธายะตะบาวะโหไรหาทุกข์มาละโลกขันธ์ไหนหมดเอจีดิตัวดีกูรออရှင်เมตุมานับบุญทานะณโลกะยอกวะณสิเด็งขันษาปิ๊ดว่าเลยอ่ะเอ๊ะณขันธากูแล้วเวตะเกเรခန္ဓာမန္တမြတ်ကနောက်ဆုံးမှာတော့သုတိနဲ့အဆုံးတိုက်ရတာပဲ။နဗုဒ္ဓနာနှလောကနဲ့ပြီးတော့သူတို့တွေတေဆုံးသွားကြတဲ့အခါကျတော့ဟောလူပြည်မှာလာပြန်ဖြစ်ကြပြန်။သူတို့လူပြည်လာပြန်ဖြစ်တဲ့အချိန်ရောက်တဲ့အခါကျတော့ဘုန်းကြီးတို့ကတ္တဗမြတ်စွာဘုရားသာသနာကမရှိတော့ဘာနာကုန်သွားပြီ။မှန်ပါဗျာ။အဲအခုဘုန်းကြီးတို့ရဲ့ဂေါရမမြတ်စွာဘုရားလည်းမပွင့်သေးဘူး။ဘုရားနဲ့ဆိုရဲဂျာကာလဖြစ်ဘုဒ္ဓန္တရခေတ်လို့ခေါ်တာ။အဲ့လိုဘုရားနဲ့ဆိုရဲဂျာကာလမှာဘုန်းကြီးတို့လောကမှာပစ္စေကဗုဒ္ဓအရှင်မြတ်ကြီးပွင့်တယ်။ဒီမှာဗျာ။ဒါသာပစ္စေကဗုဒ္ဓဆိုတာဘုရားသာသနာရှိရင်သူပွင့်လို့မရဘူး။ဘုရားသာသနာမရှိတဲ့အချိန်မှာပွင့်တာ။အဲ့ဒီအချိန်မျိုးမှာဒီနတ်ပြည်ဌာနနဲ့လောကနဲ့အမျိုးကောင်းသား၃ယောက်နတ်သက်ကြွေးပြီးတော့လူပုံမှာလာဖြစ်ကြတယ်။လာဖြစ်ကြတဲ့အခါမှာသူတို့မင်းမျိုးမှာလာဖြစ်ကြတယ်။အမျိုးတော်မြတ်သားပဲ။မင်းမျိုးမှလာဖြစ်တဲ့အခါကျတော့တယောက်သောပုဂ္ဂိုလ်ကတော့အပ္ပဒါစီကားတဲ့ခန္ဓာကြီးရတဲ့မင်းနေပြီမျိုးကြီးမှသွားပြီးတော့အဲ့ဒါဖြစ်ကျန်တဲ့နှစ်ယောက်ကတော့ပစ္စံတရလို့ခေါ်တယ်အေးအဆင်းရတဲ့နိုင်ငံပေါ့ဆင်းရဲတဲ့အဆုံပြကြတဲ့ဒေသမတူတက်သေးတဲ့ဒေသတွေအဲ့ဒေသမှာကျန်တဲ့နှစ်ယောက်ကသွားဖြစ်ကြတယ်မင်းမျိုးမှပဲဖြစ်ကြအဲ့လိုဖြစ်လာပြီးတော့သူတို့တွေသူရဲ့မိခင်ဖခင်တွေကတည်ဆုံသွားကြတဲ့အခါတော့မိဘရဲ့အရာဖြစ်တဲ့ဌိနစရိကိုသူတို့ရကြ၃ယောက်လုံးကရှင်ပြင်းနေဖြစ်ကုန်ကြတယ်ဗော။ဒီမှာဗျာ။ရှင်ပြင်းနေဖြစ်တဲ့အခါကျတော့ဟိုဆင်းရဲတဲ့တိုင်းနိုင်ငံမှာဖြစ်နေတဲ့မင်းနှပါကတော့တော့သူတို့ပုံဝန်းကျင်ကိုကြည့်တော့ပုံဝန်းကျင်မှာသူရဲ့လှုပ်ရှားသွားတာနေကြတာတွေကိုရှင်မှာပဲတည်ကြတာဟူကြတာနားကြတာဒါတွေမင်းရဒီဆောင်းဝင်ဒီရဲ့ယုံကံလှုပ်ရှားနေတဲ့ဓာရီမြင်ပြီးတော့တံဝေကတွေရကြတယ်။ပြန်ပါဗျာ။အေးရကြ။တံဝေကတွေရပါတယ်ဗျာ။တံပုံဝင်ကျင်ကြီးပုံဝင်ကပုံဝင်ကျင်ကတကယ်နေတတ်မယ်ဆိုရင်တံဝေကရကြကြီးပဲ။တရားကြီးကျင့်ကြံပွားများအထောက်ထားတဲ့သူတွေဆိုရင်လောကပုံဝင်ကျင်ကိုကြည့်ပြီးတော့တံဝေကဖြစ်တာများ။ပြန်ပါဗျာ။တရားတက်ခံရှိရင်တရားတက်ခံမရှိတဲ့ပုဂ္ဂိုလ်ကြောင့်လည်းတံဝေကတော့တံဝေကရဖို့တော့သူများဟောတာတော့မှနားတဲ့မဝင်ကျင်တာဟုတ်ဒါမျိုးလည်းရှိတယ်။သူတို့အတိတ်ကလည်းတရားတွေအထုတ်ထားကြတဲ့ပုဂ္ဂိုလ်တွေဆိုတော့သဝဉ္ကျင်လောကကြီးကိုသူတို့မြင်ပြီးတော့တံဝေကဖြစ်လာကြညင်းငွေလာတယ်အဲ့တော့အဲ့မင်းတစ်ပါးအဲ့မင်းပြီးတော့သူတို့ဌိနစိတ်ကိုစွန့်သွားကြတယ်စွန့်ပြီးတော့တောထွက်ပြီးတရားကျင့်သုံးကြတယ်ဒီမှာဗျာဒါသူတို့လည်းပဲပဝဉ္ကျင်မှာမြင်တွေ့နေရတဲ့အာယုန်တွေကိုသိနေကြတဲ့လူတွေအများကြီးရှိတာအဲသူတို့လိုတော့မထွက်နိုင်တဲ့သူတွေအများကြီးသူတို့နှစ်ယောက်ကြတော့တော့ထွက်သွားကြတယ်တရားကျင့်လို့ကြ။ဘာဖြစ်လို့လဲသူတို့နှစ်ယောက်ကတော့ဩအတိတ်ကအာထုထားတဲ့တရားတွေကသူတို့ကိုတွန်းအားပေးနေတာ။ကိုအာထုထားတဲ့တရားတွေကကိုယ့်အတီလိုတွန်းအားပေးတတ်တယ်။ရှင်းပါဗျာ။တိုင်းမလို့တော့ထွက်ပြီးတော့တရားအာထုကြ။တရားအာထုကြတဲ့အခါကျတော့ဘုန်းကြီးတို့လူဝတ်ကြောင်ကိုစွန့်ပြီးတက်ခေါက်ဆိုးတဲ့ဝတ်တွေဝတ်ကြတယ်ပေါ့။သာသနာပအချင်းကဆိုတော့ဟိုအခုခေတ်နေလည်းပြောမှဆိုရသေလို့ပြော။အင်းပါဗျာတော်ရမနေတရားတွေကျင့်ကြံပွားများအထောက်ကြအတိတ်ကအထုရတဲ့အရှင်ဝါရီယာအာကောင်းတဲ့အတွက်ကြောင့်သူတို့မကြခင်မှာပဲကိဋ္တိတာရီယာကုန်ခန်းပြီးတော့ဒါပစ္စေကဗုဒ္ဓရီဖြစ်ကုန်ကြပစ္စေကဗောဓိညံပေါ့အရတ္တမအရတ္တမအရတ္တပူညံတဲ့အတူပစ္စေကဗောဓိညံကြီးပါရရှိလာကြပစ္စေကဗုဒ္ဓရီဖြစ်သွားကြတယ်ဖြစ်သွားကြတော့ဘုန်းကြီးတို့ကန္ဓမာရဏတောင်နန္ဒမုလိုင်ကူမှာသတင်းသုံးနေရကိဋ္တိတာကြီးကကုန်ခန်းနေကိဋ္တိတာကုန်ခန်းတော့သူတို့အနေနဲ့ဒါအငိဋ္ဌနိဗ္ဗာန်ကိုအချိန်မီနှလုံးသွင်းပြီးတော့နိဗ္ဗာန်ရဲ့အရာသာခံစား권ရကြတယ်နိဗ္ဗာန်အရာသာခံစားရတယ်ဆိုတာကတော့ဘယ်လိုလဲအရက်သုံးစကားနဲ့နားလည်အောင်ပြောလိုက်တာပါတကယ်တော့အရတ္တဖလသမ္မာပတ်ဝင်စားတာပါအရတ္တဖလသမ္မာပတ်ဝင်စားတဲ့အခါကျတော့သူတို့စိတ်ကြီးမှာအရတ္တကိုစိတ်ကြီးကတောက်လျှောက်ဖြစ်ဒီတစိတ်ဖြစ်အရတ္တကိုစိတ်ချုပ်သွားနောက်တစ်ခါပြန်ဖြစ်အရတ္တကိုစိတ်ပဲချုပ်သွားတဏှာကြီးဝင်စားတယ်ဆိုရင်တဏှာကြီးကာလပတ်လုံးမှာအရတ္တကိုစိတ်ကြီးဖြစ်နှစ်နာရီဝင်စားရင်နှစ်နာရီလုံးမှာဒီအရတ္တကိုစိတ်ပဲတခြားစိတ်ကြီးမဖြစ်ဘူးအရတ္တကိုစိတ်ဆိုတော့ဘုရုအောင်ဘူးလေဆိုတော့နိဗ္ဗာန်အောင်ဘူးလား
Nibang Aungu Gronija, Chanda Lonu. Again, Chanda, a simmango, Tidwara, Boga, Chanda, a duty, but losing up. Chanda, a duty in a chinko nijar, Chanda, a sick, Chanda, a say, Yala, the Kemati Dilu. Eh, the Gandhi, you are a book with Jara. Oh. Again, Chanda and Nibang Aungu Biro through Nijare. အဲ့လိုနေရတကယ်ချမ်းသာတကယ်ချမ်းသာလို့သိလားဒီကိုချမ်းသာလို့သူများတွေလည်းခံစားစေတယ်အဲသူတို့အခုကိရိတာတွေကုန်ခန်းသွားပြီကိရိတာကုန်ခန်းသွားတယ်ဆိုတော့အဲ့ဒါစဉ်းစားကြည့်ပါယောဂီကိရိတာရဲ့အချက်ကအဝိဇ္ဇာတဏ္ဍာတိကဟုတ်ပါဘုရားအဝိဇ္ဇာတဏ္ဍာဆိုတဲ့အဲ့ဒီကိရိတာချုပ်လို့ရှိရင်ကံလည်းချုပ်သွားတယ်ကံပါဘုရား ကံချုပ်လို့ရှိရင်ကံမဘဝနိရောဓစာတိနိရောဓကံချုပ်ရင်စာတိလည်းချုပ်ပြီးနောက်ထပ်စာတိမလာတော့ပြန်ပါဗျာနောက်ထပ်စာတိမလာတော့ခန္ဓာမြောက်ဥနာတိဒုက္ခတွေငြိမ်းသွားပြီဆိုတာသူတို့သိကြသိဝန်တာရတယ်သူမျက်မှောက်ချိန်မြော်လည်းပဲနိဗ္ဗာန်ရတာခံစားခွင့်ရကြတယ်နောက်ထပ်လည်းပဲခန္ဓာဒုက္ခတွေတို့မရှိတော့ဘူးဆိုတာသိကြတော့ဩကောင်းပြီဒိုဒီလိုချမ်းသာတွေရအောင်ဘယ်လိုလိုတွေအထုတ်ခဲ့ပါသလဲ အဲ့တော့ဘလို့အကြောင်းကြီးရှိခဲ့ပါတယ်လို့အတိတ်အကြောင်းကြီးသူတို့ပြန်ကြည့်ရတယ်အဲ့လိုဘလို့အထုတ်ခဲ့လို့ဒီကိုရခဲ့တာလဲကြည့်ရလောကမှာလည်းတချို့တစ်ဖြစ်ဖြစ်တဲ့သူကျွဲဖြစ်တယ်ဆိုတဲ့သူတွေအေးဒီလိုဖြစ်ကွာငါတို့ကအဲ့မှာတစ်ချင်တုန်းကဘလို့လုတ်ခရရတာဘလို့ယုံငံခရရတာဒါတွေပြန်ပြန်ပြီးတော့သူတို့ပြောကြတာဘုန်းကြီးတို့ကြောက်ပြီးကြပါဘုရားအခုလဲဒီကိုတော့အရှင်မြတ်ကြီးင
လိုက်တာဟိုနောက်ဘေဘွားကြောင့်ကလည်းကတ္တပမြတ်စွာဘုရားလက်ထက်မှာဘလို့ကျင့်ခဲ့တယ်ဆိုရဒီလိုအကြောင်းကိုသွားပြီးတွေ့ကြတယ်အဲဒီကတ္တပမြတ်စွာဘုရားလက်ထက်တုန်းကလည်းငါတို့တို့ကတ္တပစ္ဆာကတ္တကိုဒီကျင့်သုံးပြီးတော့တိုးတဲ့တောင်ထဲမှာအထုပြီးတော့လာခဲ့ကြတယ်အေးအဲ့တုန်းကအထုတ်ခဲ့တာတို့၃ပါးပါအခုတော့ပစ္စေကဗုဒ္ဓဖြစ်တာတို့၂ပါးရဲ့ဖြစ်အဲ့တော့တို့ရဲ့တငယ်ချင်းဓမ္မမိတ်ဆေတို့ကဘယ်ရောက်နေပါလဲကြည့်ရအောင်ခုလည်းယောဂီတို့ကြီးတရားနာကြတာအခုဓမ္မမိတ်ဆေတွေပေါ့နောက်ထင်းကြတယ်ပြန်လမ်းပြန်ဆုံးတဲ့ကအေးဘာလို့တော့မတွေ့ဘူးငါတို့နဲ့အရင်ဘယ်တုန်းကတရားတွေအတူနာကြတရားတွေအတူအထုတ်ထားကြတဲ့ယောဂီအခုဘယ်ရောက်နေပါလဲဒီလိုမေးကြတယ်သူပစ္စေကဗုဒ္ဓအရှင်ကလက်စုအဲအတိတ်ဘဝတုန်းကသူတို့နဲ့အတူအထုတ်ခဲ့တဲ့ယန္တဘဘေရောက်နေပါလဲကြည့်လိုက်တဲ့အခါကျတော့သူတို့ညာတော်နဲ့ကြည့်တော့တွေ့ပြီပေါ့အင်ပဒန်စီကားတဲ့မင်းနေပြီးမှသွားပြီးရှင်မယင်ဖြစ်မင်းစီရင်ကိုခံစားနေပျော်လို့တယ်သူကတော့တောင်းဝေးခမရပြန်ပါဘုရားဘုန်းတို့တရားနာပြီးတော့အဲ့ဒီမှာဒီမှာစဉ်းစားဖို့ပေါ်လာအတိတ်ကလည်းအတူတူအထုတ်ခဲ့တဲ့သုံးပါလက်ပြင်မှာတော့လည်းအတူတူဖြစ်၊လူပြင်မှာလည်းအတူတူဖြစ်။အဲဖြစ်လာပြီးတဲ့အခါကျတော့ကြည့်။ဟိုတငယ်ချင်းနှစ်ယောက်ကတော့အစိုးရကြီးကတောင်းဝေးရရပြီးတော့ထွက်သွားတယ်။ဒီရှင်မင်းတစ်ပါးကျတော့သူကြတော့တော့မထွက်နိုင်သေးဘူး။ဘာကြောင့်လဲဆိုသူကအာယုံဆွဲဆောင်မှုအကောင်းဘာဖြစ်လို့အာယုံဆွဲဆောင်မှုအကောင်းနေလို့ပါဗျာ။အေးအင်မတန်စီကားတဲ့မင်းနေပြီးမှသူကနေရ။စီရင်ညာအင်မတန်ကြီးမှားကြည့်မှလည်းစီရင်နေတွေ့လိုက်တော့မခွာချင်းကြောက်ဘူး။ဒါလေးကြတော့သူလည်းဖြစ်တာလေ။တောင်မေကာလေးတွေပါအေးတရားအထုတ်မှငါတို့အသက်ကြီးပြီ။တထုတ်မှဒါပေမဲ့လို့ဒီကားလေးရောင်းကောင်းနေတဲ့ကိုယ့်လောက်ကလကလေးကောင်းနေတဲ့ဒီကားလေးတော့ဒီကားလေးအရင်ကမခွာနိုင်လားဘူးတာမျိုးလေးရှိတယ်လို့ပေါ့။အဲအာယုံဆွဲဆောင်။သူလည်းကအာယုံကဆွဲဆောင်တဲ့အခါကျတော့သူကတောင်ဝေကမရောက်ပျော်နေတယ်။ဒါရီကသတိထားတယ်။တရားတွေပါတယ်အထုတ်တာတောင်ဝေကာလေးတွေဖြစ်လာသူယောဂီကိုရင်ရောက်သွားတခါတည်းပြန်ပြန်လာဖို့မလွယ်တော့ဘူးရိတ်သားဒါမျိုးလေကျုံ့တာရှိတောင်မီးကသိပ်ဆွဲဆောင်အဲ့တော့တငယ်ချင်းတစ်ပါးတငယ်ချင်းပစ္စေကပူတာရှိမဲ့နှစ်စုကနေပြီးတော့အေးငါတို့အတိတ်ကတငယ်ချင်းအတူတူကအထုတ်ခဲ့တာအခုတော့သူကာမဂုဏ်တော်ထဲမှာနှင်မျောနေပြီငါတို့ရရနေနည်းနဲ့ကဲတင်မှဖြစ်မယ်မိကုံးဆွေကုံးဆိုတာအဲ့ဒါပဲတင်ပါဗျာကိုယ့်ရဲ့မိတ်ဆွေတင်းကဆင်းရဲဒုက္ခရောက်တာကိုမကြည့်ရဘူးဒီကနေကယ်တင်တတ်ရမယ်အဲဆင်းရဲဒုက္ခရောက်တဲ့နယ်ကိုတွန်းပို့တယ်ဆိုရင်ဒါမိတ်ဆွေကောင်းဟုတ်တော့ဘူးပေါ့ဒီမှာပြအဲ့ဒါကြောင့်မလို့ကယ်ထုတ်မှတော့တယ်ဒါပေမဲ့အခုချိန်မှာတို့သွားပြီးတရားဟောပြီးကယ်ထုတ်တော့မရသေးဘူးတဲ့အာယုန်နေဆွတ်ဆောင်မှုကသိအားကောင်းတယ်အချိန်မကြသေးရင်ကယ်တင်လို့မရဘူးကိုကအကောင်းပြောပြန်ပြောတော့လေကိုအကောင်းပြောတော့အကောင်းမသိသေးတဲ့သူတယောက်ကသွားပြောလဲကိုအမုန်းခံရအောင်ရှိတတ်တယ်လောကရဲ့သဘောကတင်ပါဗျာအဲ့ဒါကိုကတော့အကောင်းပြောတာပဲသူကနားမလဲဘူး
तू सही दुआ ने मदाई साइने कहा जा रहा तू अल्लाह में खाना डामुरी म्याइशिया जमाफिया तो छोजा रोले कुआ पंगुचे आऊं ने प्योवा ने लेखा मा दाउ अभी भी अभी तो प्योरे कहा जा रहा हो हो काऊ में मैं अभी में जा और तू रुके ने तू काम भी क्या बदों यारों साथ में तू प्योरा ने शिजा रे अगले में पिसिका बोटा शिमें नसु अगुचे मारोड़ा अच्छी मटान देखू सब सौ मी जा ऐनुए नीला लाई जा अच्छी निया डबी भी को उम्मीरो लागे रो डबी भी ने वो शिमें ले चालो डबी का अतक अजी ला ए ऐसे मियो रो डाले में लोगी आयुआ सर सोना तू प्योरों में प्योरों में प्योरों सोए में लो ऐंगे आ प्योराने चीमा प्योराने नम दूरो ဒီမှာချင်းရနည်းနည်းနှောင်းလာတယ်အခုမှရှိတဲ့အတွင်းကတက်ခံအထုထားတဲ့အတိတ်ကဘာရမီတက်ခံလျက်လည်းနည်းနည်းရှင်းလာတဲ့အချိန်ဒီနေ့မှာတော့ဒီဗျမင်းရကြီးဟာဥယင်ကစားထွက်ခြင်းတယ်ဥယင်ကစားထွက်တယ်ဆိုတော့ဥယင်မှာသွားပြီးပျော်ပါတာပါပဲစားတော့ပျော်ပါတင်းပုတ်ဒီအပျော်ရင်းနဲ့သူကပျော်ပါမယ်ပေါ့နန်းတော်ထဲမှာလည်းပျော်ချွှင်ရရတော့ရှိတာရှိမယ်လို့ဘုဒ္ဓဆင်းရဲ့သဘာဝအာယုံအသက်ဆန
ဟဲ့ဒီအာယုံကနေပြီးတော့မတင်နေနဲ့နောက်အပျော်တစ်ခုရှာခြင်းကြတယ်ဒါသဘာဝပဲဒီမှာဗျာဟိုဘုန်းကြီးတို့ပြောခြင်းရွှင်ရင်လည်းကိုယ့်အိမ်မှာကိုတီဗီတွေဗားတွေကြည့်လို့ရတာပဲအဲဗီဒီယိုတွေကြည့်လို့ရတယ်ဒါပေမဲ့ဒီမှာမနေဘဲနဲ့ရုပ်ရှင်ဘုရားကြည့်ရတယ်နော်အဲပုံဉဏ်သွားပြီးတော့အဆန်းထွင်ပြီးတော့ကြည့်ကြတာဒီပြောကြပါကြတယ်ဒါတွေရှိကြတယ်အသက်ဆက်မှာပျော်တတ်တဲ့သဘာဝအဲ့တော့သူဥယျာဉ်ကစားထွက်မယ်ဆိုတော့ရှင်မြင်ဥယျာဉ်ကစားထွက်တယ်အလုံးကပြင်ဆင်ပေးရတာပေါ့အစင်းနဲ့အဆောင်ရှုပ်ပေးရရှိတယ်။နောက်ကလိုက်ပြီးတိမှုကကုန်ပေးရမယ်လူတွေရောအသက်တင်မြင့်မြင့်စီစီကန်းကန်းကြီးနဲ့သွားတယ်။ဘင်မင်းရာကြီးကိုယ်တိုင်ကတော့ဆင်စီပြီးတော့သွားတယ်။အဲ့ချိန်မှာပိစိကဗုဒ္ဓအရှင်မြတ်နတ်စုကလည်းကြည့်တယ်။ငါတို့တငယ်ချင်းအေးသူကငါတို့ကယ်တင်ဖို့အချိန်ရောက်ပါလားကြည့်လိုက်တဲ့အခါကျတော့ဩဒီချိန်မှာသူ့အနေနဲ့အတွင်းတဏ္ဍာမှာရှိနေတဲ့တရားဝရိယသတိသမာဓိပညာဆိုတဲ့တရားတွေကရင့်ကျက်လာပြီ။ရင်ကျက်လာတဲ့အချိန်ကြလို့ရှိရင်တော့ငါတို့ပြောတဲ့စကားကိုလက်ခံပါပဲဆိုတာသိရတယ်။အဲဒါကြောင့်ပိစိကဗုဒ္ဓအရှင်မြတ်လက်စုဘင်မင်းရာကြီးလာမဲ့ဥယျင်အဲဒီဥယျင်ရဲ့အဝနာမှာသူတို့မတ်တရပြီးအသာလေးဆောင်နေကြတယ်။အဲဒီဥယျင်အဝနာမှာချက်ခဝါယုံကြီးတယုံလည်းရှိတယ်။အဲဒီချက်ခဝါယုံကြီးနာကနေသူတို့ဆောင်နေကြတယ်။ဟောဘင်မင်းရာကြီးကတော့လာပြီးပေါ့ဆင်စီးပြီးတော့လာမှာအချူရံနေလည်းအများကြီးပဲအဆောင်ချောက်နေလဲအဲ့တော့ဥယျာဉ်အဝါနာရောက်လာပိစိကဗုဒ္ဓအရှင်မြတ်နတ်စုကိုဘင်မင်းရာကြီးကသူ့မျက်စိနဲ့ဖူးမြင်လိုက်ရဖူးမြင်လိုက်အံ့ဩသွားတယ်။ဒါကြောင့်လည်းသူဥဒီနန်းတော်ထဲမှာနေလာမင်းစီစဉ်ခံစားပြီးတော့နေတာတစ်ချိန်မှဒီလိုအာယုမမှုတွေ့ဘူးပိစိကဗုဒ္ဓအရှင်မြတ်တွေ့တခါမှမဖူးသူပုံဝင်ကျင်မှာတွေ့ရတာအေးမင်းသားမင်းသမီးအာယုနေဝင်ကြီးတွေဘုမတိနာပိဋိတွေဓာရီပဲတွေ့ရတယ်။လောကီအာယုကာမဂုဏ်တွေနဲ့ပဲပျော်ပါနေတယ်ဤသူတို့ကောင်းတွေသူမဖူးမြင်ရအခုမှတွေ့လဲအော်သွားတခါမှမတွေ့ဘူးဒီကုတ်ကိုယ်တွေကဘာတွေပါလဲအချို့လည်းရှိတယ်ဟိုတာနာမထုံးကားတဲ့နေရာဘုန်းကြီးနေကြောက်သွားရင်ဘုန်းကြီးကဘာလူမျိုးလဲမေးတာတွေရှိတယ်လို့တင်ပါဗျာမမတွေ့ဘူးလေအခုလည်းအဲ့ဒါဘင်းမင်းရာကြီးသူအော်သွားတယ်တော့စင်ပေါ်ကနေဆင်းပြီးတော့ပိစိကဗုဒ္ဓအရှင်မြတ်နတ်စုနာကိုသူကဘာပြီးတော့သူကပြောတယ်ကိုရောတို့ကိုရောတို့ကဘာလူမျိုးတွေကိုရောတို့ဘလို့ခေါ်လဲလောကဘလူခေါ်ကြတယ်ဘာလူမျိုးတွေလျှောက်မေးတာသူသိကြတယ်လျှောက်မေးပုဂ္ဂိုလ်တော်တွေကမြင်ကြလိုက်တယ်အေးဘင်မင်းရကြီးဒုက္ခတော်အတ္တစ္ဆမာနလို့ခေါ်တယ်ဘလူခေါ်တဲ့လဲအတ္တစ္ဆမာနပါဗျာဒီအရာလေးတွေမှတ်ထားဒါအတ္တစ္ဆမာနအဲ့လိုဆိုတော့ဒီစကားကိုလည်းရှင်မင်းကနားမလည်ဘူးကိုတို့တို့အတ္တစ္ဆမာနဆိုတော့ဘာလဲတဲ့မေးတော့ဒါနဲ့ပိစိကဗုဒ္ဓအရှင်မြတ်ကအဲ့ချက်ခံဝါယုံကြီးလည်းညှို့ထိုးပြတယ်။ငယ်အတ္တစ္ဆမာနဆိုတာအတ္တမင်းရကြီးမညှိမတွေ့ဘူးလို့ပြောတာ။ဘာတယ်လဲ။မညှိမတွေ့ပါလားဗျာ။မညှိမတွေ့ဘူး။ဒါလည်းသူနားမလည်ဘူးမညှိမတွေ့ဘူးဆိုတာဘာမှမသိဘူး။အတ္တမင်းကြီးကဒီဝါယုံကိုကြည့်။ဒီဝါယုံမှာပုံမြောက်ဝါပင်ကြီးကိုဝါတလုံးလိုချင်လို့ဆိုရင်သူတယောက်ကခုတ်တယ်။ခုတ်ပြီးတော့ဒီဝါကိုဆွတ်ထုတ်လိုက်မယ်ဆိုရင်ဆွတ်ထုတ်လို့မရဘူးတဲ့။အပင်ကိုမရောက်ဘူး။ပါလေညီအကိုင်းကြီးအခက်ကြီးအလက်ကြီးနဲ့ညီနေတယ်။ဟောအပင်ဆွဲတော့အဲ့ဒါညီနေတော့ဆွဲထုတ်လို့မရဘူး။ဟုတ်ပါဗျာ။အေးအဲ့တော့
အောင်မပေါ်နဲ့မြစ်ဆူကြီးကြည့်တယ်အဲ့ချိန်မှာမြစ်ဆူဝါကြီးကထွက်လာမြစ်ဆူထွက်လာဒီမြစ်ဆူကြီးကိုကြည့်ဘေးမှာအကန်းကြီးအခက်ကြီးအလက်ကြီးမရှိဘူးလေအဲ့သူခုတ်ပြီးတော့ဆွဲထုတ်လိုက်ရင်အသာလေးအပြင်ကိုပါလာတယ်အညီတွေမရှိတော့ပါလာတာပဲတဲ့အညီတွေရှိရင်တော့ဆွဲထုတ်လို့မရဘူးမှန်ပါဗျာအေးအဲ့ဒီလိုပဲအသင်မင်းကြီးတို့ကတော့အညီတွေမရှိဘူးဒါမှမဟုတ်အဲ့ဒါချမ်းချမ်းသာ
တွယ်မရှိဘူးအသင်မင်းကြီးရရတော့ပုံကျင်အောင်တွေမှာအညိတွယ်တွေများလိုက်တာမောင်မမိတ်သားအချွေရန်တွေမိဖုရားတွေမြန်သားမင်းသမီးတွေအဲဝန်ကြီးတွေမူမသေနာပတိတွေသက်ရှိသက်မဲ့အိုင်တွေမှာညိတွယ်နေတယ်အဲလိုညိတွယ်နေတဲ့အတွက်ကြောင့်အသင်မင်းကြီးကြီးမှာတော့တို့လိုမချမ်းသာဘူးတို့ကတော့အညိတွယ်ကင်းနေတယ်အတ္တစ္ဆမာနာတွေတောင်မလို့တို့တွေကချမ်းချမ်းသာသာနဲ့သွားခွင့်ရတယ်ဆိုပြီးပြစ်စစ်ကပို့ထားတယ်ရှင်းတယ်ကြာဒီလောက်ပဲပြောပြောပြီးတော့အဲဘင်းမင်းကြီးကြီးနေတဲ့ခါမှာပဲအဲ့ဒါသရုတဇံဝင်စားပြီးတမဘတ်ကိုအခြေခံပြီးဒီကလာအပိညာနဲ့ကောင်းကင်ကိုတတ်သွားပြီးတော့သူတို့နော်ကန္တမာရဏတောင်ကိုပြန်ကြွသွားကြ။အော်အညိတွေကိုပယ်ရှားတဲ့ပုဂ္ဂိုလ်ကြတော့လွတ်လပ်လပ်သွားလို့ရတယ်။ဒီမှာအညိတွေကိုပယ်ရှားသေးရင်တော့လွတ်လပ်စွာသွားခွင့်မရဘူး။တော့ဘုန်းကြီးဟောတဲ့တရားဗာတရားတဲ့။ညိတွေပယ်ရှားတရားတော့ပါရှင်ဗျာ။ညိတွေဒီပယ်ရှားဖို့ဟောတာ။ဘုန်းတို့တရားနာပရိသတ်တွေပယ်နိုင်ပါ။ပယ်နိုင်ပါတယ်ခင်ဗျာ။ဟေးဟေးနော်။ပဲနေတော့တလို့လက်လက်သွားနိုင်ပေါ့လေ။ဥမာအညစ်တွေကိုပဲရှာ။အဲယောဂီတို့အခုတရားတွေအထုတ်ကြ။တရားတွေအထုတ်ရင်အထုတ်ရင်လည်းတို့အနှစ်ပေါင်းကြာလာတဲ့ဤတာတွေတော်များများရောက်လာတယ်။ဝိပဿနာညာတို့ရှစ်မရောက်ဘူးဆိုတာရှိတယ်။အဲယုံနာတော့မနဲ့မအောင်ကြည့်ရတာ။ယုံနာရဲ့အနိစ္စလက္ခဏာအသာထားဦး။အဲယုံသဘောနံသဘောပရမတ်သဘောပေါ်မှာအတိလေးရောက်ဖို့တော့တော်တရားရတယ်။ရှုနေရှုနေတခါလေးအကောင်ကဲပုံတရံပညာတိလာပုံပစ္စုပန်တယောင်စိတ်ကိုထားထားမြင်ထားတော့လေခါလေးစိတ်ကအတိတ်ရောက်သွားအနာဂတ်ရောက်သွားဒါမျိုးကြီးကြုံရတာမရှိဘူးလားရှိပါတယ်ဗျာရှိတယ်အဲ့လိုရှိလာလို့ရှင်ဝိပဿနာညာကရှိမရောက်ဘာလို့ဝိပဿနာညာရှိမရောက်လဲလို့မေးရင်ဘယ်လိုပြောမလဲအညစ်အတွေ့ရှိနေလို့ပါဗျာအညစ်အတွေ့ရှိနေအဲ့ဒါဝိပဿနာညာကရှိမရောက်အေးအဲ့ဒါကြောင့်အာတရားအထုတ်တာကြာပြီငါတို့တခါလာတဲ့ကွာတရားဒီလိုပါတခါလာတဲ့ဒီလိုပါပဲဆိုရင်ဒါသဘောပေါက်ငါအဲ့ဒီမှာအညစ်အတွေ့ရှိနေအာဝိပဿနာဉာဏ်ကြီးရှေ့ရောက်ခြင်းနဲ့ဉာဏ်ကြီးရင့်ကျင်ပါတယ်မဉ္ဇဉ်ပူညာလိုခြင်းပါတယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုအဲ့ဒါမျက်မှောက်ပြုခြင်းပါပြီဆိုလို့ရှိရင်တော့ဒါဘာလို့ရတော့လဲအညစ်အတွေ့ဖယ်ရှားပါမယ်ဖေဟာအညစ်အတွေ့ဖယ်ရတော့အခုတရားအထုတ်တယ်ဆိုတော့ဒါအညစ်အတွေ့ဖယ်ဖို့လုပ်နေတာတရားနီးမှလက်မှစနစ်မှန်တဲ့ခန္ဓာရဲ့သဘာဝပေါ်မှာအတိရောက်ပြီးတော့ဟောယုတ်တရားနန္တရားတွေရဲ့မမြဲတဲ့လက္ခဏာကိုပိုင်မဲနေနေသိသွားမယ်ယူရှုနိုင်တယ်ဆိုလို့ရှိရင်တော့ဒါအညစ်တွေတွေအဖြစ်ပြည့်နဲ့ကွာသွားမှာပဲအခုဆိုလို့ရှိရင်ဘုန်းကြီးတို့တရားနာပရိသတ်တွေအညစ်တွေတွေကွာသွားတာနဲ့ပြန်ညှိတာနဲ့ဘယ်ဟာများနော်အဲ့ဒါတခါလေကျတော့တရားအထုတ်လိုက်အိမ်လဲရောက်ကိုပြန်ညှိပြန်တရားအထုတ်လိုက်ဟုတ်ဟုတ်ဧတလာပိတရားအထုတ်လိုက်တရားအထုတ်နေတော့တော့ခွာနေတော့အရှင်လေးကရ450လောက်ဆိုရင်ဟောဥပဒနာညာလေးကနည်းနည်းတက်လာတရားစကားပြောအိမ်လဲပြန်ရောက်တော့ပြန်ညှိပြန်ဟုတ်အဲ့ဒါဆိုတော့နောက်တစ်ခါလာလဲနောက်ခါလာလဲအစပြန်နောက်တစ်ခါလာလဲအစပြန်တဲ့ဝိပဒနာညာရှေ့မြောက်ဖြစ်နေတယ်ဒါတွေလည်းတော်တော်များများကြုံရတတ်တယ်တင်ပါဘုရားတော့မလို့ဒီဝိပဒနာညာလေးတွေဒီတရားအသည့်လေးတွေလည်းကိုယ်လုပ်ငန်းထဲမှာလည်းပေါ့အောင်သတိလေးထားထားသွားရမယ်ပေါ့တင်ပါဘုရားအချိန်ယူပြီးတော့အထုတ်တာကတော့ကြက်ကြက်နဲ့တော့သင်တန်းယူနေတာပါပဲတရားယူသွားပြီးကိုယ်အလုတ်လုတ်တဲ့နေရာမှာလဲဒါလေးတွေသတိထားတော့ကိုရေးကြည့်တယ်ပေါ့အခုတော့ဟိုပစ္စေကဗုဒ္ဓအရှင်မြတ်နှစုကောင်းဝင်ခီးနဲ့ကြွားသွားတယ်ကြွားသွားတဲ့ကဟိုမှာရှင်မြင်အံ့ဩနေတာဟောသွားပြီးကောင်းဝင်ခီးကနေကြွားသွားတယ်သူတော့ကောင်းဝင်ခီးနဲ့ကြွားသွားဒီရှင်မြင်ကသူကတုံးကြီးတော့ခုံလို့မရသေးဘူးဖြစ်တယ်သူကမရညှိနေတာပေါ့အဲ့တော့အကြည့်ကြဲတောင်ဝေကရဟောဟုတ်တယ်သူတို့ပြောသူတို့ကတော့အတ္တစမန္တအညစ်တွေမရှိဘူးအမှားတော့အညစ်တွေတွေများလိုက်တာအခုဥယင်ကိုလာတယ်နောက်ကအညစ်တွေတွေနဲ့လာလို့လက်လက်လာတာမှမဟုတ်ပဲအေးအချွေရန်တွေကအများကြီးပဲအဲ့တော့တန်ဝေကတွေဖြစ်သွားပြီဘာဖြစ်သွားတန်ဝေကတွေဖြစ်တယ်ပါခင်ဗျာညာနဲ့ရှင်တော့ထိတ်လန့်မှုတွေပေါ့တင်ပါခင်ဗျာဒါဒီတိုင်းတော့ဒီလိုကညစ်တွေညစ်တွေနေမယ်ဆိုရင်တဲ့ငါဒုက္ခကိုတွင်းကနေလွတ်ကင်းနေမှာမဟုတ်ဘူးအတိလေးရဝင်လာပြီအတိမှန်လေးအတိတ်ဘဝတွေတုန်းကအထုတ်ထားတဲ့တရားအရှင်လေးကလည်းဒီမှာယဉ်လာတဲ့အခါကျတော့ဒီမှာအတိမှန်လေးကဝင်လာတယ်ပေါ့အတိမှန်လေးဝင်လာပြီးတော့
အဲ့ဒီမှာသူစဉ်းစားပိစိကဗုဒ္ဓအရှင်မြတ်ကြီးမိတ်ကြားသွားတယ်တရားစကားကိုလည်းသူစဉ်းစားတယ်တစ်ခါဝါယုံကိုလည်းကြည့်သူအေးငါတော့ပုဂ္ဂိုလ်တွေကတော့ဝါမျက်စိုကြီးနဲ့တူတယ်ငါမှတော့ဝါပင်ကြီးနဲ့တူနေပြီအညိတွေတွေမြပုဂ္ဂိုလ်တွေကတော့ဝါမျက်စိုကြီးလည်းအညိတွေခင်းလိုက်တာဒါစဉ်းစားရင်စဉ်းစားရင်သူဘာပေါ်လာလဲဆိုတော့အေးငါတော်တော်မိုက်တဲ့သူပဲအခုမှသိလောကကြီးမှာကိုမိုက်တာကိုမိုက်မှန်းသိမှာအဒီလူကလူလိမ္မာဖြစ်ကိုမိုက်တာကိုမိုက်မှန်းမသိဘူးတချို့ကိုမိုက်မိုက်ပါလေလေကိုကိုလိမ္မာတယ်ဆိုပြီးတော့ကိုကိုလိမ့်တဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကမတိုးတက်နိုင်ဘူးဘုရင့်ရှင်မြတ်သူကိုယ်သူမိုက်တာမိုက်မှန်းသိသွားပြီလူဖြစ်လဲမစစ်မရမိုက်အန္တသူဒိဋ္ဌတမလုံးနှစ်တန်ချို့တဲ့အကျိုးမဲ့ကိုအကဲဟုတ်ကဲ့ကျိုးရှိမပြေရုတ်တရရာယူတတ်စွာဒီမဟာမကမင်းပါလားမင်းတော်မိုက်တဲ့ကောင်အေးသူတို့လည်းလူပဖြစ်တယ်ပိစိကဗုဒ္ဓအရှင်မြတ်ကြီးလူပနေဖြစ်လာတာငါလည်းလူပရှိတယ်ရှင်ပြင်ဒါရင်မဲ့ငါ့မှာသူတို့ကတော့အညိတွေတွေကလွတ်သွားကြငါ့မှာတော့အညိတွေတွေကြားထဲမှာနေနေရတယ်မင်းတော်မိုက်တာပဲသူ့ကိုယ်သူဆုံးမလာပြီပေါ့လူဖြစ်လေမစစ်မရမိုက်အန္တသူဒိဋ္ဌတမလုံးနှစ်တန်ချို့တဲ့အကျိုးမဲ့ကိုအကဲဟုတ်ကဲ့အကျိုးရှိမှတ်ပြီတကယ်သူဖြစ်နေတာကိုရှင်ပြင်ရှင်ပြင်ဆိုတာဩအဲ့တော့ငါမှယာရုကြီးတဲ့စီရင်ရှိတယ်။ဒါလူပြေမှန်ကအထုတဲ့ရောက်တဲ့စီရင်ကိုခန်းဆန်းနေရတာပဲဒါနဲ့သွားตายာနေတယ်။တကယ်စင်းတော့အဲ့လိုตายာနေတယ်ဆိုတာဒါတဏှာလောဘကြီးပဲ။ဒီအောင်ကမခွန်နဲ့ကာမဂုဏ်အောင်နဲ့မကန့်ညီတွေ့တယ်တဏှာလောဘဆိုတာကအဲဒီတရားကတဏှာလောဘရှိနေယောဂီတို့သိတဲ့အတိုင်းပဲ။ယာယံတဏှာဗါတယ်လေ။ပွန်နုဝိကံကြားတယ်မလား။အေးယာယံတဏှာပွန်နုဝိကံဒီတဏှာဆိုတဲ့တရားကနောက်ဘဝတစ်ခုဖြစ်စီတတ်ဝန်တဲ့ကိုဖြစ်စေတရဥနာတိဒုက္ခတွေပါလာမယ်။အေးတကယ်တော့ငါဒီစီစဉ်ကြီးမှာตายာနေတာအပြင်ဥနာတိဒုက္ခတွေဖြစ်ခြင်းရဲ့အကြောင်းပဲ။ဥနာတိဒုက္ခတွေဖြစ်ဖို့ပဲ။အခုမှသူသဘောပေါက်ပါတယ်။အေးအဲ့ဒါဥနာတိဖြစ်စေတဲ့ဒီလမ်းကြောင်းထဲမှာပဲငါနေနေမယ်ဆိုရင်ငါလုံးမိုက်တယ်လို့မရှိတော့ပါလား။လူဖြစ်လဲမစစ်မရမိုက်အန္တတ်ဒိဋ္ဌတမလုံးနှစ်တန်ချို့တဲ့အကျိုးမဲ့ကိုအကဲဟုတ်ကဲ့ကျိုးရှိမှပြီရောက်တဲ့ရာရာယူတတ်စွာဒီမာမကမင်းပါလားမဆမမျောအရွယ်ကျွအောင်တမောမတ်မတ်မကြောက်ရှက်ပဲလောကီအယုံခံစားရဆိုတဲ့နေရာမှာပထမအရွယ်ဒုတိယအရွယ်တတိယအရွယ်အရွယ်သုံးပါရှိအေးအရွယ်သုံးပါရှိတဲ့နေရာမှာစဉ်းစားကြည့်ရင်ပထမအရွယ်မှာခံစားလာတယ်ဒုတိယအရွယ်ရောက်လာရင်ဒါစဉ်းစားရတော့မယ်အရင်နဲ့မတူတော့ဘူးတနေ့တနေ့ကြည့်ပေါ့ကြည့်လာရင်အရင်နဲ့မတူတော့ဘူးအေးမျက်စီအားရီယာချို့တယ်လားနားရီယာလည်းချို့တယ်လားဒူကောင်းရီယာလည်းချို့တယ်လားစာတန်တောက်တာစပြီးတော့အင်းဟိုအနဲ့စိုင်းလဲအဆင်မပြေရင်ဒီအနဲ့စားလဲအဆင်မပြေရင်ဒါမျိုးဖြစ်တာဒါပြောင်းလဲပြောင်းလဲလာတယ်ပြောင်းလဲလာတယ်တနည်းအားဖြင့်ဖောက်ပြန်လာတယ်တနည်းအားဖြင့်ပြောရင်ပျက်စီးလာတာပဲအဲနောက်ဘလို့မှရည်တည်ခွင့်မရအောင်ဘဝတစ်ခုမှရည်တည်ခွင့်မရအောင်ပျက်စီးသွားမှအချိန်ရောက်လာလိမ့်မယ်ဒါကိုသူကသိရတော့မယ်အဲအွယ်ကြော်လာရင်ဒါလေးကသိရတော့ရှင်မင်းတော့အခုအတိတ်ကအထုတ်ထားတဲ့ပုံကူဆိုတော့ဒါလေးသူနှလုံးသွင်းတတ်လာတယ်။မဆမမျောအရွယ်ကျော်အောင်တမောမတ်မတ်မကြောက်ရှက်ပဲအရက်ပြက်ယူခွက်ကမှုလို့ဒီတိုင်းလာငါနေမယ်ဆိုရင်အရက်ပြက်တဲ့ခွက်ကနဲ့မှုနေနေတိုင်းနေတိုင်းအရက်တောက်နေတဲ့လူကတော့ဩနေတိုင်းတောက်နေတော့မတောက်မနေနိုင်တော့နဲ့နမိုးလေးနဲ့တောက်ရမှာမတောက်ရင်လက်တုံလို့ခြေတုံလို့ဖြစ်လာ။ဒီတိုင်းတောက်တဲ့ပုံကတောက်ပါများတော့ပါဖြစ်လာ။ဒီမှာငွေကြီးကြီးရလဲအဲစီးပွားကြီးရလဲမပြေလဲပတ်စံကလည်းမရှိသူများလည်းအကျွေးမရောတော့မတော့ခွဲလဲသူမနေနိုင်အဲ့တော့သူပါလို့အဲဟိုတရံတောက်ထားတဲ့ခွက်ထဲမှာအရက်ကတော့မရှိတော့ဒါလေးကိုရင်းနေချင်းပြီးတော့အရာတောက်တော့တာပဲအရက်ဟိုစိတ်ဖြည်တယ်ပေါ့ရက်တောက်ထူအဲ့လိုပဲအရက်ပြက်ယူခွက်ကမှုတို့တဲ့အရွယ်တွေတဖြည်းဖြည်းရင့်လာတဲ့အခါကျလူတွေကအဲ့လိုဖြစ်လာအရက်ပြက်တဲ့လူကိုဖြစ်လာတဲ့ငငယ်တုန်းကဟုတ်တယ်ပြေးလိုက်သွားလိုက်ခုန်လိုက်ပေါ်လိုက်ပြုံးလိုက်ပတ်လိုက်သူများနေလို့အသက်ရွယ်ကြီးလာဟော80ကျော်80လောက်ရောက်လာတဲ့အခါကျတော့သူများနဲ့ရောပြီးတော့ပြေးနေလွှမ်းနေခုန်နေပေါက်နေဒီလိုအခြေအနေမျိုးမရှိတော့အဲ့ကြတော့ဘာလောက်ကြတယ်ကိုဝါဒနာလေးရရှိသေးတဲ့အခါအရက်ပြည့်ယူခွက်ကမှုဆိုသလိုအနန္တမှာဟိုဟိုငယ်ရတော့တို့လူပြိုအပြိုးတွေနဲ့ရောနှောပြီးတော့မပျော်ပါနိုင်တဲ့အတွက်ကြောင့်အဲ့ချိန်မှာတော့မြည်လေးတွေမြည်လေးတွေနဲ့အနန္တလာပြီးကိုနာလာပြီးမြည်လေးတွေမြည်ရအဖို့ကွာလို့ဆိုတော့ဒါလေးနဲ့ပျော်နေရကိုရှင်မှာမြည်လေးတွေမြည်လေးတွေကဆော့နေဒါလေးတွေကြည့်ပြီးပျော်နေကြကိုနာသူတို့ကမလာသူတို့ကကိုနာမလာကိုကသူနာနာသူများနာတော့ကတ်တာရှိတခါလေကြတော့ဘလို့ပြင်လာလဲဆိုတော့အဲသူတို့ဒီကလေးလေးတွေမရှိရင်ကိုကပြင်းသလိုလိုပြင်လာတကယ်ကိုပြင်းလာနေုံမနေတတ်ဘူးဖြစ်လာ
I don't bother Kalirina like it or at a chamo. But yet, cock and move. Did have a cock and a mood at the body lambing. No, the Jill and Peter, no? Massa on Tamo Mamma, Majoshabe, a yep, you cock and moodle. A two chanda, Mashiba, a Wadana Sua, a ten mile, a chanda, chanda, who are a chanda at Canada. They wrote that. Mili, Darina, Pioni, Radio, da Kamagum Chandavi. Darim, Kamagum Chanda, Arama, Tobio, Data Navi. Put an opinion of Pima Madira, the always at Dana, or Amija, always at Dana. Thandra Wumi, do any. Get out and Rauga, Tunio, Jiti, Amipcha. Gurajidom, Mija, Kaini, other Jira Rama, or the always at Dana, so that Amjika, two rooms round. Tawutamiga, you got shimming out or Tawut. To go to Dila, a Jabja, you quagga mudu, a two chanda, Mashiba. Wadana sua, a chin mavi. Nava gama, hoge sana, abadara, nizwa, dipi, and daya genai. Ayungava gama gondia, darine, pio nijara, gama, a chingungera, miavi. The need in ilare, pio onid. Oh, Nando machine it. Oh, a chuyam bridariale, gishemi, a doja do, umsong yapi, dana duba, pio nidevo. Eh. I do be on a met a saint at the Anna Yala, a duty, the only my be on it is right down. Put the young two bomb, look at the yari. Okay, son, about Chinconi. Would they got any trauma who case side you look when it put him a chin level case son of a Chinconi Babola? They don't point of breath the Lepia, send that yam, donating in another boot of layout, Maru Palavle, Alubia Rome, Alu Yaru to Alu Ome, no. ဒါရင်းနဲ့အချိန်ကုန်ကြတာများတာအေးဘုရုရှင်မှာဘယ်လောက်ရမယ်ပြောတယ်ငါဘုရုကိုဘယ်လောက်ပေးထားတယ်ဒီလဆိုရင်ငါဘယ်လောက်ရမယ်ဘာလို့ဒီတဲ့စသည်မှာဒါတွေတွင်းနေရတာများတယ်ဒါတဲ့တကယ်တော့ဝုတ်ကိစ္စတွေအဲ့ဒါတို့ကသိဖို့အရေးကြီးအတိညာရှိကိုဒါတွေကငါတို့ခွာရမယ်ခွာရမယ်ဆိုတာဒီလိုအတိလေးရရှိထားဖို့အရေးကြီးရှင်မင်းကတော့အတိလာကြီးပေါ့ငါဘာကာမဟုတ်ကိစ္စနိုင်အပ္ပဒါရာနိစွာတေ
ယ်ဝယ်မရှိရတာမဟုတ်ပါဘူးကာမတဏ္ဍာရှိတဲ့လူကတာယာဇာပါပဲတာယာဇာကနည်းနည်းပဲဒါပေမဲ့အပြစ်တွေကများတယ်ဘုန်းကြီးတို့ဟိုဘုရားရှင်ကတော့မြှော်ထားတဲ့တရားတော်တစ်ခုမှဆိုရင်အပ္ပနာရဒုက္ခကမ္မတာယာဇာကနည်းနည်းလေးအပြစ်တွေကများများဆိုပြတာအဋ္ဌိကင်္ကရူပမာကမ္မခွေးကိုခဲတဲ့အမေယုံနဲ့ဥမတူတယ်ဆိုတာအစဉ်အတန်အနအရသာအာယုငါးပါးကမ္မဂုဏ်တရားခင်တွယ်နေတဲ့ပုဂ္ဂိုလ်တွေခွေးကိုအတက်ကကြီးနေခွေးကအိုးနေအဲ့တော့သူများတို့အစာတွေဝေးလိုက်ရှာပြီးတော့မစားနိုင်တဲ့အတွက်ကြောင့်မို့လို့သူများတွေဆွန့်ပြစ်ထားတဲ့အယိုးတွေလိုက်ရှာကြည့်အမေယုံတွေ့အမေယုံတို့တွေ့တယ်ကတော့ကြိုက်တော့တာကိုင်ရင်ကိုင်ရင်ဝေးရထွက်လာအစီထွက်လာပြီသူကပြောနေတယ်ကြရအစီရင်ကိုသူ့တည်ရင်နဲ့သူကတော့ဟာငါကြိုက်လို့အစီထွက်လဲကြိုက်လေအစီကြိုက်လေတည်ရထွက်လေတည်ရင်နဲ့ပြောပြောနေတာနောက်ဆုံးကျတော့တွားတွေကျိုးလာပဲဘတ်အေးအခုလည်းပဲယောဂီတော့အသက်ကြီးလာရင်တွားတွေကျိုးတွားတွေကျိုးကုန်တတ်တယ်ဒါကိုသတိထားရတော့အပ္ပဒါနာနီးစွာသိဖြင့်သာယာခြင်းတိုင်းမင်းစီစဉ်ကြည်ညင်ဟုအင့်တိမ်မရှိအိုမတိပဲအသက်ရွယ်ကြီးလာတယ်ငါတော့မင်းစီစဉ်ပဲအဲငါတော့အင်မတန်စီကားတဲ့အတိုင်းနိုင်ငံကြီးမှာအုပ်ချုပ်နေရတဲ့ငါတိုင်းငံတိုင်းနိုင်ငံကြီးကတက်ပြီးစီကားတာပဲတဲတိုးတက်တဲ့အတိုင်းနိုင်ငံကြီးပဲဒါနဲ့ပြိုနေကြတယ်တကယ်စင်းစစ်တော့ဒါပြိုစရာမဟုတ်တာကိုတရားထဲမှာကျင့်နေနေတာပဲတင်ပါဗျာဤစွာသိပြင်တာယာချင်းတိုင်းမင်းဤစီတည်ကြီးကြီးတင့်တိမ်မရှိအိုမတိပဲအဲ့ဒီဝဆင်းရတဲ့မှာကျင့်လဲဖို့ဒီမင်းစီတည်နဲ့နေရတော့သူကတောင်ပြိုကြသေးဘူးသာပဲနဲ့ကိုတိုင်းနိုင်ငံတွေမှာသူများတိုင်းနိုင်ငံမှာသွားပြီးအုပ်ချုပ်ကျင်ကြသေးတယ်။သူများတိုင်းနိုင်ငံလိုက်သိအခြေတုန်းကရှိကြတယ်။ကိုနိုင်ငံလိုက်သိဒီနိုင်ငံလိုက်သိဗေနိုင်ငံကဩဇာခံနေအဲ့လိုနဲ့နေချက်ကြတယ်။အဲ့ဒါဘာလုပ်နေတာ။ကိုစင်နေတော့ဒါသူ့နဲ့လောဘကခိုင်းလိုက်တာ။သူတို့လောဘအတော့မတတ်နိုင်တာမတင်းတိမ်မယုံရဲနဲ့။မတင်းတိမ်မယုံရဲနဲ့လောဘကဘလို့ပဲခိုင်းနေခိုင်းနေသူတို့မှာလောဘတွေဒေါသတွေမောဟတွေပွားပြီးတော့ဘုဒ္ဓံတရာထဲမှာရှိလျားကုန်ပဲရှိမယ်ဒုက္ခတွေတိုးပေါ်ကုန်ပဲရှိမယ်ဒါကိုဒုက္ခမှသူ့မှာမသိဘူးတကယ်ဟိုတော်တယ်ငါတော်တာပဲငါအင်ပတန်တိုးတက်တာလည်းပဲဆိုပြီးဒါကိုသူကသွားตายရနေတယ်ပြန်ပါဘုရားတင့်တယ်မရှိအိုမသိပဲပျော်ပြီးမသိညာမချင့်ဘူးသေမင်းတင်ញင်ရွယ်သုံးအိမ်တို့မញင်မညို့မကြည်ညိုလဲအလိုလိုက်မှုဖြာယောင်ပြုတ်လျက်အေးရှင်မင်းဆိုတော့စဉ်းစားကြည့်ပါသူနားမှာပြုစုယူရတဲ့လူကအများကြီးပဲ
Patama Uerile, Tunama Shire, Dulia Uerile Shire, Tadia Uerile Shire, Atemin, Piamene Pion, the cup, Combidale, Timu, Pidale, Pisu Pidale, the Village. Piamene, when you win the young, so you sound your media. That was Shemia, Blue Tin, Hangate, Hanja, now Namate Pungan Jida, Badillo change him, the Gero Daria, they minting in a barrier. They minting him up here. They minting him. Tengen suraga, kau itu serong aku, tora makau ikut thongnya lagi, tora makau jeli lagi, ikut tengen korang. Ikut dia tuan thongno mai solusian, balu balai musuhan ni biro, kau ingat tengen jeli dekau itu. Tapi pak kau ingat mah di jeli kita, tuan cembur tegan ni. Tuan yang ada kat dekau ni tuan balu balai ikut tengen dia, di dalam ni tuan tuan aku, tuan yang kahjar orang tuan jalan sebiro, aku ambil suri si mesti, tora makau ikut ikut dia, tora dia laja. ลาเลลาออกไปคนมากุมิเตียติญญีชีอกูแลไอ้โหลเวะกูน้ํามาชินเนี่ยปฐมอายุดุติยาอายุตติยาอายุกูเปียวอองลูกสบิเปียวอองชินอองเปียวชินอองลูกปิ้วจุนี่แหละส่องช่องนี่แหละอยู่อ่ะนี่แหละปกติสุดแล้วตาเปลี่ยนติญญีนี่เวะไอ้ปิ้วจุอยู่อ่ะส่องช่องเนี่ยอาการจ้ะรอดานี่น่ะกูตายาพี่รออ๋อตรุไม่ใช่มณีได้เพียงดานี่น่ะตั้วตายานี่ที่ดิกาลบ่ดีนากะมักฟ้าไหนกูรู้ว่าแม้ ตีลากิสะตมาดิกิสะปัญญาติกะปัญญากิสะเนี่ยไม่ลงไหนแม้เนี่ยเราสงเนาะตีเมนตีเมนเนี่ยแหละมาก็มาจินเลยเนี่ยเอ๊ะดาวมันกูน้ํามาปิสุนี่แหละส่องจ่องนี่แหละตีเมนก็ท่องได้ตีเมนติญญีนี่เว้ยอิมาพะยาตะจีลาได้อภูยไฟเดี๋ยวเนเนตรีทาบ่ก็เนี่ยกูน้ํามามีลิดิมีลิดิย่องลาไปเลยดาบาลิดิเด้ตีเมนตัญญีนี่ว่ะพะยาดูตีเนาะพี่ดาตีเมนติญญี เต็มเต็มเนี่ยอยู่ตรงเองดูมันยังมันอยู่ไม่จริงอยู่เลยอารมณ์ไล่มุ่งช่างอยู่เลยเช่นเมื่อสุดเราตัวกูนานาก็พิจารณาเนี่ยอยู่ตรงมาสิเดียดีอยู่ตรงดีมีปัญหาดีสัตว์เพียงพอพิจารณาเนี่ยตัวเดียวกูสิกรรมมาบ้าตัวเลยเช่นเมื่อสุดเราตัวอเมริกาหน้ากูจับอยู่ล้วนอะไรกูจะแก้สิทธิ์กับปัญหามาบ้างโอ้ไอ้รู้ไหมเต็มเต็มเนี่ยอยู่ตรงเองดูมันยังมันอยู่ไม่จริงอยู่เลย อันลูนไลน์มุ่งเชื่อมโยงอยู่เลยก็ยุ่งกันยังเปลี่ยนมือเสียงเอานั่นเป็นปมบ่อยยังพี่เบี้ยวยี่จีนอยู่ลิงดูไม่มุ่งเน้นยากามาฉันตาตัวสังการีที่ลูนี่เนี่ยงาเชิงคงเอร่างามาเรานักสงวนจีดีแต่ดาวเมียร์เลยบาริพิโกจีแต่ดาวเมียร์บาริพิ้งจีสักกี่ดีตาจีเบี้ยวเด็ดเด็ดกี่ดีตาจีเออคุ้มถ้าว่าเรื่องเชื่อมกันเราดูกิจสัตว์ที่ว่าเราพูดในยุคเราจีก็นำมาเมียเลยเนี่ยลาไล่ลาเปียวไล่ลาหัวเลยเรื่องว่าตรงนี้จุดเด็กใครเราลาวิโรหัวเลยเนี่ยลาก็รอดีอะไรเนี่ยลาก็รอเต็มเต็มเปียวเนี่ยก็ไอ้มาเปียววิเดียลาเรื่องที่ดีพอมากกว่าตัวตามุ่งเรื่องพี่เนี่ยลาลบาจีอะไรแต่พี่คุณเสด็จมันจะเนี่ยเอาเนี่ยด้วยโดนอาจีอะไรแต่พี่คุณมาลบาพี่รู้พี่มามาดีโดนอาพี่รู้พี่มามาดีส่วนใหญ่โมหะจีอะไรแต่พี่ก็นี่เรื่องจีร
ဝကြီးကိုပြန်ကြည့်ဦးနော်ခီတာကြီးတွေကတော့မနေလားများလားဆိုတာပြန်စစ်စစ်ရအောင်ပဲပေါ့ဒီမှာဖြစ်တင်မင်းတင်ရင်ရွယ်သုံးအိမ်တို့မညင်မညူမကြည်ညူလဲအလိုလိုက်ချာရောက်ပြုတ်ရဲ့ကယုကယင်ပျော်မြူရှင်အောင်နန်းပင်ပုံပေါ်ရံပြေပြောရေးခြင်းညော်လိမ့်လူမိမ့်မှုနေညာကာမချမ်းသာပျော်စံသာဒီတဲ့ကာမဂုဏ်ချမ်းသာမှာဒီလိုပျော်နေသေးသေးကာလဘလို့ခုမှကိလေသာကြီးတာနဲ့ထူလာလိမ့်မယ်ဟင်းကာမချမ်းသာပျော်စံသာဒီရာဇာမီမှုမင်းလင်ပြုတ်လဲတမှုတီမင်းဤသူမင်းကမင်းစစ်မမီဟေးဒီလာကနေဝင်လိုက်ရင်လို့ရှိရင်တော့ဟောဝင်ကြီးတွေဥမ္မတိနာပရိဟာအတ္တမေနိယကြီးဖျားဘုရားရှင်မေနိယကြီးဖျားရေမေရှင်ကြီးဖျားဗာညာနဲ့ကိုဒီလိုပေါ့ရှင်မေရှင်မေမင်းမင်းလို့ခေါ်ရတာဘုရားရှင်မေနိယကြီးဘလို့ပဲခေါ်ခေါ်တဲ့ဒီမင်းဆိုတာတိုင်းမီအုပ်ချုပ်တဲ့လူကိုအရက်ထက်ကမင်းလို့ခေါ်ကြတာဒါကတော့ဒါမင်းအစ်စ်ပုတ်ဘူးတဲ့ဒါဆိုရင်အခုတိုင်းနိုင်ငံတွေမှာအုပ်ချုပ်နေကြဘယ်တိုင်းနိုင်ငံတော့ဘုရင်မပြောပါဘူးနိုင်ငံမှန်သမျှအားပြတ်သွားပြီ။ပြန်လာပါလိမ့်မယ်ဆောက်။ line ကြ။
တမမိတ်ဆွေပေါင်းတို့တင်းကြီးခံတော်မူပါဆရာဖျားလိုင်းချပါလို့ပြန်တင်နေပါလေအမှုတီမင်းဤသူမင်းကမင်းစစ်မမီတကယ်မင်းအစ်စ်ဆိုတာကတော့မျက်စိနာနာလျာကိုစိတ်ဒွါရ၆ပါးကိုအစိုးရမှာမင်းအစ်စ်ပါဒွါရအဓိပတိစိုးပြီးနေနေပြုနိုင်လဲမှာမင်းဟုမဟုတ်ချဆိုရိုက်သွား၏ဒွါရ၆ပါးကိုအစိုးမရသေးရင်တော့ဘလောက်ကြီးပဲသူကဝင်ကြီးချုပ်လို့ပြောနေပြောနေရှင်မင်းလို့ပြောနေပြောနေတမရလို့ပြောနေပြောနေတကယ်တော့တဏှာရဲ့ကျွန်ပါပဲတဏှာရဲ့အလိုလိုက်ပြီးတော့သူဆောင်ရွက်နေရတဏှာလောဘအလိုလိုက်ပြီးတာယာနေတယ်ကြတော့အရှင်သခင်ဖြစ်ခြင်းတယ်ပါချစ်ဖြစ်ခြင်းပါတယ်ဆိုရင်တော့ဒွါရ၆ပါးကိုအစိုးရရမယ်မျက်စိနာနာဘုရားကိုစိတ်ဒွါရ၆ပါးအစိုးရတယ်ဆိုတော့ကိုမျက်စိပေါက်ကနေနေစဉ်မြင်နေရတဲ့အိုင်ပေါ်မှာအာလောဘဒေါသမောဟဆိုတဲ့ကိဋ္တတာမဖြစ်အောင်သတိထားနိုင်မစီဆိုတဲ့သကုဒ္ဒွာရကိုအစိုးရတာပဲ။ကိုနားနဲ့ကြားတယ်။နားနဲ့ကြားတဲ့အတ္တအာယုံကိုအကြောင်းပြုပြီးတော့ကိုမှာလောဘဒေါသမောဟဗာကိရိတာမှာမပြည့်အောင်တတိပညာရှိနေမယ်ဆိုရင်ဒါအစိုးရနေတယ်။ဒေါတာဒွာရကိုအစိုးရတယ်။အဲ့လိုနော်ဒွာရ၆ပါးမျက်စိနာနာလျာကိုစိတ်ဘယ်လိုအာယုံမျိုးနဲ့ပဲကိုဒွာရနဲ့ကြုံနေကြုံနေကိုမှာကကိရိတာဖြစ်မသွားအောင်တတိပညာရှိနေမယ်ဆိုရင်တတိပညာရှိတယ်ဆိုတာလည်းအခုနဘုန်းကြီးတို့တတိပဏ္ဍလမ်းစဉ်တိုင်းနှလုံးသွင်းတတ်မှာဆိုရင်ပေါ့ကျုံတဲ့ဓမ္မသင်္ခါရရဲ့သဘာဝလေးတွေပေါ့အတိရောက်ပြီးတော့ယုတ်တရားနန္တရားတွေမမြဲတဲ့လက္ခဏာလေးတွေပတ်မဲနေနေသိတတ်မှာဆိုရင်သိအောင်နှလုံးသွင်းတတ်မှာဆိုရင်တော့ဟိုဒီချိန်မှာတော့ဒါအရှင်သခင်ဖြစ်သွားမယ်ပေါ့အဲ့လိုမှနှလုံးမသွင်းဘူးဆိုရင်ဒီအစင်းအတန်အနတ်အရသာအတွေ့အကြုံအာယုန်ဒီပေါ်မှာလိုက်ပြီးတော့ပျော်ပါနေမယ်ဒီအောင်နေမရမကလိုက်နေတယ်ကိုလိုချင်တာတွေမရတဲ့အခါကျတော့ဒေါသတွေဖြစ်နေမယ်ဟောကိုယ်လောဘဖြစ်မှန်းမသိဒေါသဖြစ်မှန်းမသိဒီလိုနဲ့အချင်းကုန်သွားမယ်ဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကဘလောက်ကြီးပဲယာတုကြီးနေကြီးနေတကယ်တော့တဏှာရဲ့ကျွန်ပါပဲဟုတ်ပါဗျာဆိုရင်ဘုန်းကြီးတို့တရားနာပရိသတ်တွေကြည့်ပေါ့တနေ့တနေ့ကျွန်ဖြစ်နေတဲ့အချိန်ရအရှင်သခင်ဖြစ်တဲ့အချိန်ရဘယ်အချိန်များကျွန်ဖြစ်တဲ့အချိန်များနေပါတယ်ဗျာအေးအခုတရားထုတ်တယ်ဆိုတာဒါတော်လန်ရေးလုပ်နေတာပဲကျွန်ဖြစ်ကနေတော်လန်နေတာပဲအေးအဲကဘာလဲတချို့ကြီးသူ့ကြုံမခံပြီဆိုတာဟာလားအေးရသူ့ကြုံမခံပြီဆိုပြီးတကယ်တရားလောက်ရပါမယ်တရားအထုပြီးတော့တရားနှလုံးသွင်းပြီးတော့ဒီကြုံဘွားကလောက်အောင်လောက်ရတော့မယ်ပေါ့အေးဒွါရာဓိပတိစုပိနေနေပြုနိုင်လဲမှာမင်းမှုမဟုတ်ချဆိုရဲစွာဤမောဟသီးစွာအကျင်ငါကတဏှာသခင်အရှင်စုမင်းခောက်တန်နေပြီသူတရားအဋ္ဌဉာဏ်မရှိရင်တော့တရားအဋ္ဌဉာဏ်မရှိဘူးဆိုတာတရားလောက်ရမှာမသိမောဟကဖီစီးနေဘောကပစ္စည်းလေးတနာအာကြီးလေးတနာအာကြီးတဲ့တိုင်းကအေးအဖေနာမဘရူဒီနဲ့ပူရမယ်ဟာသွားပြန်ပြေကိုကိုအာယုံနောက်လိုက်ဒီအာယုံနောက်နေတယ်ဒါတွေနဲ့အချင်းကုန်နေတနာအာကြီးသွားတနာခိုင်းနေတာကိုကတော့ဟာငါလုတ်ကမြဖြစ်တယ်ကိုကတော့ပျော်နေတယ်ပေါ့ဘယ်လိုပဲပျော်နေပျော်နေတနာခိုင်းတာလုတ်နေရတာဒါကျွန်ပါပဲဘောကဒီဆိုတာအချင်းငါကတနာသခင်အရှင်ဆိုးမြင်ခောက်တတ်နေပြီဘယ်တော့တော့တနာအမိတ်အန္တာပြင်းလဲဆိုရင်တချို့ဟာအဲ့ဒီနေရာအငှက်ဖျားယောဂါရှိတယ်ငှက်ဖျားယောဂါရှိတယ်ဆိုတဲ့နေရာတော့တွားပြီးတော့ဒီကြောက်ကူးကြတာရှိလိုချင်တာကိုဒနာခိုင်းတော့တွားတာပဲအာဒီနေရာမှာအပိတ်ပင်နေများတယ်အန်ဒရများတယ်နော်ဒါပေမဲ့ဒီနေရာတွားလို့ရှင်တော့စီးပွားတွားရှာရင်တော့တစ်ခေါက်တစ်ခေါက်ဘလို့ရမှာတွားတာပဲအသက်ဘေးအန်ဒီတော့တချို့မကြောက်ကြောက်တွားတယ်ဘုရားခိုင်းတယ်ဒနာခိုင်းတာပဲအဲ့လောက်ဒနာအာနာပြင်းတော့တဏှာသခင်အရှင်ဆုမင်းခောက်တန်နေပြီမကင်းနေညကျွန့်ကိစ္စတဏှာလူရလိုက်ခါသားလေဒီတနေ့တွေဘုရုလူလိုက်နေရတာများတဏှာရဲ့အလိုလူလိုက်နေရတာများတာပဲသတိပညာရဲ့အလိုလိုက်ရတာနေအခုယောဂီတို့တရားတွေအခုတို့နာကြတရားနှလုံးသွင်းကြတယ်ဆိုတော့ဒီချိန်မှာတော့သဒ္ဓါပညာဆိုတဲ့တရားလေးကခိုင်းအောင်ဟိုကလှုပ်နေရအေးဒီမလှုပ်နဲ့ကြံတဲ့အချိန်မှာဆိုတော့တဏှာခိုင်းရလှုပ်နေရတာဒါနဲ့ပဲအချိန်ကုန်ကြတာများတယ်ဒီမှာခင်ဗျာဘင်းမင်းရကြီးသူ့မှာတံဝေကဖြစ်နေတာပြောပါလေတစ်ခါဝါယုံကိုကြည့်ပြီးတံဝေကဖြစ်တဏှလိုရာလိုက်ခါသားနဲ့လကြနှင့်လောတိဋ္ဌံတို့နိဗ္ဗာန်တကမဖွင့်အားခဲ့အေးဒီလိုနဲ့ပဲငါ့မှာနိဗ္ဗာန်တကကြီးမဖွင့်နိုင်ဘူးအခုဘုန်းကြီးတို့ယောဂီတို့ဘာတကဖွင့်နေရနိဗ္ဗာန်တကဖွင့်နေကြပါတယ်ခင်ဗျာနိဗ္ဗာန်တကဒီကျန်တဲ့ချိန်မှာဘာတကဖွင့်ဘယ်တကဖွင့်တကတွေမှာနိဗ္ဗာန်တကနဲ့အပေတကတကမှားပြီးမဖွင့်နိုင်ဘူးနော်ဒီမှာခင်ဗျာအပေတကဆိုပိတ်အောင်လုပ်ပါအခုတရားအထုတ်တယ်တရားဉာဏ်ကြတယ်အပေရကပိတ်အပေရကပိတ်အောင်လုပ်နိဗ္ဗာန်တကဖွင့်အာတရားဉာဏ်ပြိလက်လျှူရှုသွားမယ်ဆိုတော့ဒါနိဗ္ဗာန်တကပိတ်သွားမယ်အပေရကဖွင့်သွားမယ်ဒါမှအဖွင့်နဲ့အပိတ်မမှားစီနဲ့တာဝန်တရားဒီမှာဖေယ
Naja Nilon, Trisan to Nipan Daga, Mukwin Age, Shimian Dawiga, Namara Trisan Uwe, Nadeke Punin and Nipan Daga, Mukwin Age, Atada Gila. Sinai Tanila, the Kamagong Bisan, a Chinguma Tanila, Kamagong Bisan, a Chingu. The Yaki Sari Tuma Mashiro, or Nipan Daga Mukwin Age, Nipan Daga Mukwin Age. Naja Nilon, Trisan to Nipan Daga Mukwin Age. ดาเนี่ยเป็นอัจฉริยะงามมาญาณจีบ่สิ้นสายสิ้นสายเนี่ยเอ้ยเราซ้อมบาตวาตริยะสรุปตุ้มมาเนาะเราซ้อมเนาะดีตีเจียนเตียก็ไล่สัตว์ลาโลษิญเนาะเตเจียนเตีย ကိုဗစ်ဖြစ်လို့ဆေးဥမှာသူမီဒီယာနေပြီးတော့အရှင်ပြားတဲ့ကဲပေါင်းပြားအေးသူအသိရှိတာရှိပါတယ်မျက်စိရောမြင်သေးတာမြင်ပါတယ်ဧကွာလို့ဆိုရင်ပိုက်ပါခွင့်လာပြီးပါအေးပိုက်ပါခွင့်ရတော့ပိုက်ပါနဲ့ပြပိုက်ပါနဲ့ခွင့်ရတာတရားဟောပြရတယ်ဟိုနေရာတော့အဲသူမှာအသက်ရှူနေရတာသူအာယူရှူနေရတာတောင်ကြီးရကြလိုက်တာအေးဒီလမ်းစဉ်ကတော့လူတိုင်းသွားရမှာမလားတောင်ကြီးကတော့ဖြစ်မိပါတယ်သူခင်ဗျာလည်း
ာဝတ်ရီစုံကနေမာတို့တရားတွေလုံသွင်းသွားတာတရားလေးနာသွားတော့တာဒါလေးတခုတော့ရှိအောင်ဒါပေမဲ့ဒီလမ်းစဉ်ကတော့လူတိုင်းလိုက်ရမယ်ဆိုတာဒါဝနာလည်းထားအင်းပါအဲ့တော့အမင်းခေါ်လို့ရှိရင်တော့ညင်းဆန်လို့မရဘူးဆိုတာကိုဒါဝနာလည်းထားရမယ်ပေါ့အင်းစင်ကြီးနဲ့တိမရှိအကင်အာနာပြင်းတာလောကမှာအာနာအရှိတုံးတော့ဒါသိမဲ့မယ်ဖရာတော်မှခေါ်တာဖရာလည်းညင်းဆန်လို့မရဘူးမှညင်းဆန်လို့မရခေါ်သွားမယ်လေအေးအခုချိန်မှာတော့ငတ်မှာတော့အေးဒီပေမဲ့ခေါ်လို့ရှိရင်တော့ငါမညင်းဆန်လို့မရဘူးငါကာမဂုဏ်အာယုန်ထဲမှာပဲပြုံမွေ့နေလို့အချိန်မတော်ဘူးဆိုပြီးစဉ်းစားရင်အောင်မေကနေပြက်စိတ်လေးကတည်ငြိမ်သွားအင်းတို့ကသူလာတာပျော်ဖို့ပတ်ဖို့လာတာအခုကြတော့စိတ်လေးကပျောက်သွားတယ်အောင်မေကပဲရောက်သွားပြီစိတ်လေးကငြိမ်ရင်းသွားတော့ဒုက္ခန္တာကိုသူပြန်နှလုံးသွင်းကြည့်အေးငါလာတာပျော်ပါဖို့လာတယ်အခုငါဘာလုပ်လဲဒီချက်ခဲဝိုင်းဝန်တော်မတည့်ရက်အဲ့မှစိတ်လေးကငြိမ်သွားတဲ့အခါတမာယိတို့ယထာဘူတံပဇာနာတိတည်ငြိမ်သောစိတ်ရှိရင်အမှန်သဘောသိလာတာပဲအဲ့တည်ငြိမ်တဲ့ကဒုက္ခန္တာကိုပြန်နှလုံးသွင်းလိုက်တဲ့ကအမှန်သဘောတွေတွေ့လာပြီပေါ့ဟောတကယ်ရှိတာကရုပ်သဘောနဲ့နာမ်သဘောရုပ်နာမ်ပဲရှိတယ်ယောက်ျားမိန်းမပုဂ္ဂိုလ်သားတော်ကသူမတွေ့တော့ဘူးပေါ့ရုပ်နာမ်ပေါ်မှာအတိရောက်သွားလို့ရှိရင်ရုပ်နာမ်ပေါ်မှာတကယ်ပစ္စုပန်ကြာကြာအတိရောက်နေမယ်ဆိုရင်ရုပ်ပြားတွေကမမြဲတဲ့လက္ခဏာနန္တရားတွေကမမြဲတဲ့လက္ခဏာပေါ်လာတာပဲဒါအနိစ္စလက္ခဏာကြီးပေါ့အေးအနိစ္စလက္ခဏာရုပ်ပြားပင်နာပဲအောင်ပြုလိုက်ပြုလိုက်အကုန်လုံးကယုတ်နဲ့နဲ့အကုန်လုံးကအဖြစ်နဲ့ပြပဲတွေ့တယ်။အဲ့မှာဝိပဿနာဉာဏ်ကြီးတက်လာပြီ။ဝိပဿနာဉာဏ်ကြီးအစင်နဲ့တက်လာ။အတိတ်ကလည်းအထောက်ပံ့နေရရှိထားတယ်။ပါရမီတက်ခံနေအကောင်တော့ဝိပဿနာဉာဏ်ကြီးအစင်နဲ့တက်ပြီးတော့အရိယမဉ္ဇဉ်ပူဇဉ်ဆိုင်သောတာပတ္တိမဉ္ဇဉ်ပူဇဉ်တဂရဂါမိမဉ္ဇဉ်ပူဇဉ်အနာဂါမိမဉ္ဇဉ်ပူဇဉ်အရတ္တမဉ္ဇဉ်အရတ္တပူဇဉ်ဆိုရယ်လေးမှတ်လေးပုံဆိုင်ပြီးအဲ့နာမှာသူကပစ္စေကဗောဓိဉာဏ်ကြီးပါပါလာ။ပစ္စေကဗုဒ္ဓဖြစ်သွားတယ်အာယုနာမမတည့်ရတယ်တရားနှလုံးသွင်းနေတာပိစိကဗုဒ္ဓဖြစ်သွားတယ်။ဒီဘုန်းတော်ပြည့်တယ်လည်းတော့ဝါယုနာသွားပြီးဟောဝါယုနာသွားပြီးအထုတ်မယ်လို့ဒီလိုတော့ပေါ့။ဒါအရေးကြီးတာကနေရာအဓိကပေါ့နော်။နှလုံးသွင်းမှာမဟုတ်ပါအဓိကလေ။ပိစိကဗောဓိဉာဏ်ကြီးရ။အဲ့တော့သူနဲ့အတူလိုက်လာတဲ့မူမတေနာပရိတိကရှင်မင်းကိုကြည့်။ဒုရှင်မင်းပဲနဲ့လေ။ဒီဝါယုနာမတည့်ရကြာလာပြီ။ဘလို့အကြောင်းကြောင့်မတည့်ကြီးရ။ပြန်มาဖြစ်လဲပြန်လာမို့ဥယျာဉ်နဲ့ဝင်มาဖြစ်လဲဝင်လာမို့သူ့ဆိုအေးအဲ့ဒါဝင်ကြည့်ကြအောင်အရှင်မင်းရကြီးပြအချိန်နေလဲကြာကြောင်းလာပေါ့ဥယျာဉ်တော်နဲ့ဝင်မယ်ဆိုရင်လဲဝင်တော်မူပါအဲ့လိုတန်တော်ဥတည်နေပေါ့ဒါပေမဲ့သူကပိစိကဗုဒ္ဓဖြစ်အဲ့တော့မှာပိစိကဗုဒ္ဓအရှင်မင်းအေးမင်းတို့ငါ့ကိုအရှင်မင်းရကြီးလို့မခေါ်နဲ့ငါရှင်မင်းမဟုတ်ငါပိစိကဗုဒ္ဓဖြစ်သွားပြီခွာပြောလိုက်တာအပိစိကဗုဒ္ဓအရှင်မင်းရကြီးတို့လို့မဟုတ်ဘူးလေဒါဖြစ်ရင်ဘယ်လိုလဲကွာအာပိစိကဗုဒ္ဓအရှင်မြတ်ဆိုတာကအဲခေါင်းမှာစပင်ကလည်းရိတ်ထားတာဘုဒ္ဓဥကလည်းဒီလိုမဟုတ်ဘူးနောင်ဝန်နန်းစားမဟုတ်ဘူးတက်ကောက်ဆိုတဲ့ဥကိုဟောထားတာပရိက္ခာရှိပါဆင်မြတ်လာတယ်အဲ့တော့မှပိစိကဗုဒ္ဓရှင်သူ့ခေါင်းကိုလက်ရလက်နဲ့တုံးတက်လိုက်တာလူအတွင်ကွယ်ပြောက်တယ်ရဟန်းအတွင်နဲ့ပေါ်လာအဲတင်ကရုံရအဲစပင်ကလည်းရိပ်ပြီးသားဖြစ်သွားတယ်စပိတ်ပရိက္ခာလည်းလွယ်ပြီးသားဖြစ်သွားတယ်အဲ့တော့မှသူရဲ့ပြိတ္တတွေကပစ္စည်းကဗုဒ္ဓဆိုရုပ်သွားတယ်။သူရဲ့ပြိတ္တဖြစ်တဲ့မူမတေနာပရိတိဆိုတာသူ့မှာအဋ္ဌညာနာမရှိကြပဲဘူး။
အသွင်ကိုမြင်မှသူကအသွင်ပြောင်းသွားမှဟောဒီလိုအသွင်ကြည့်ပြီးပစ္စကဗုဒ္ဓါကိုဆုံးပြကြပစ္စကဗုဒ္ဓါတော့သူနှလုံးသားမှာဖြစ်နေတရားအသိဉာဏ်ကိုကြည့်ပြီးတရားအသိဉာဏ်ကဒီလိုဖြစ်သွားတာကိုကြည့်ပြီးတော့သူကပစ္စကဗုဒ္ဓါကိုဆုံးပြသွားကြတယ်။အဲဒါကလောကကြီးမှာအပင်ပန်းအသွင်ကြည့်ပြီးတော့ဆုံးပြတာကဒါလုံးဝအပြည့်စုံမှန်နိုင်သေးဘူး။အတွင်းတဏ္ဍာမှာရှိတဲ့တရားအတိတ်နဲ့ကိုကိုယ်တိုင်သိပြီးတော့ဆုံးပြမှာတယ်ဒါအမှန်တရားစစ်စစ်ကိုရမယ်ပေါ့။ဒါကလို့အမှန်တရားစစ်စစ်သိရင်တစ္ဆာတရားသိရင်လို့ရှိရင်ကိုအတွင်းတဏ္ဍာမှာတကယ်ရှိတဲ့ယုတ်နံတမသင်္ခါရတရားလက္ခဏာကိုပြန်ပြန်နေနေရှုတတ်ဖို့ဒါအရေးကြီးတယ်။ဟိုပစ္စေကဗုဒ္ဓဖြစ်သွားတယ်။ဖြစ်သွားတော့မှမုမတ်တင်နာပရိတ္တအရှင်ဖရာအခုတော့အရှင်ဖရာပြန်တော့အရှင်မင်းကြီးမခေါ်တော့အရှင်ဖရာအရှင်ဘုရားအခုလိုပစ္စေကဗုဒ္ဓဖြစ်လာတယ်ဆိုတော့ဘယ်လိုတရားတွေအထုလို့ပါလဲဘုရားလို့ပြောသူကတရားအထုကမြင်မှမမြင်ပဲကိုတရားအထုတယ်ဆိုတော့တချို့ကထင်းနေရာထိုင်ပြီးတော့တမလဲချိတ်ခွေးအလက်တန်တဖက်ကိုပုံပေါ်နေမျက်စိကိုမှိတ်ထားနော်ဘလင်ကအာဟုစီတော့ဥဆုံးကံရစတယ်ပေါ့ဒီလိုအနေထားမျိုးနဲ့နေမှာတရားအထုတယ်ချင်းနေရတယ်တရားဆိုတာကအေးဘုရားဟောထားတာပဲယောဂီတို့လည်းရပါလိမ့်မယ်တိတ်ထန်စရဏနိသိဏောဝါတရားတော့ရဝတ္တတဝိတ္တမိတောဆိုတိတ်ထန်မတည့်ရလဲနှလုံးသွင်းရတာစရံသွားနေစင်မှာလည်းပဲတရားအသိဉာဏ်လေးပါသွားရမယ်။နိသိဏောဝါထိုင်နေစင်မှာလည်းတရားအသိဉာဏ်ပါသွား။တရားနောရဝတ္တဝိတ္တမိတ်တော။ဩတုံလုံးလှဲနေစင်မှာလည်းတရားအသိဉာဏ်လေးပါသွားရ။လျောင်းထိုင်ရက်သွားလေးပါလုံးအရိယာလေးပါသောအရိယာပုဒ်ဒီမှာတရားအသိဉာဏ်လေးပါသွားဖို့ရည်ကြီးတယ်။အချို့ကလည်းကြာကြာထိုင်နေမှာတရားတို့ဒီလိုထင်ကြတဲ့ပုဂ္ဂိုလ်လည်းရှိတယ်။မှတော့တရားဆိုတာကထိုင်တာမထိုင်တာအရေးမကြီးဘူး။မှန်ကန်သောအသိဉာဏ်လေးတွေပါသွားဖို့ရည်ကြီးတယ်။ထိုင်နေမှာလည်းပါရမယ်ထနေစင်မှာလည်းပါရလျောင်းနေစင်မှာလည်းပါရသွားနေစင်မှာလည်းပါရအခုတော့ပိစိကဗုဒ္ဓအရှင်မြတ်ကပိစိကဗုဒ္ဓဖြစ်သွားထိုင်အထုတာမှမဟုတ်ပဲမတည့်ရက်ပြီးတော့ရခဝါယုံကြည့်ပြီးတံဝေကဖြစ်ပြီးတော့အဲ့မှာသမာဓိအာလိယဝင်လာတဲ့အခါမှာဒုက္ခန္တာကိုဉာဏ်နဲ့ကြည့်ပြီးမှဒီမှာဉာဏ်အဆင့်နဲ့တက်ပြီးပိစိကဗောဓိဉာဏ်ရသွားတာကိုတင်ပါဘုရားအဲ့တော့အရှင်ပြဘယ်လိုလုပ်ပြီးတော့ပိစိကဗုဒ္ဓဖြစ်တာလေဘယ်တရားတွေအထုတ်လဲဆိုတော့မှပိစိကဗုဒ္ဓအရှင်မြတ်ကမိန့်ကြားလိုက်တာဝန္တောဝိတ္တလောဘယထာဝိတ္တတောပုတ်တေတုဓာရီသူဆိုင်ရာပိကဝန္တကလီရောဝအတ္တစမနောဧကောစီခကဝိတ္တနာကပောအေးငါပိစိကဗုဒ္ဓဖြစ်တယ်ဆိုတာကဝါပင်လိုမကျင့်ပဲနဲ့မြစ်ဆို့လိုကျင့်လို့ဟောတယ်လို့မိန့်ရတယ်ဝန္တောဝိတ္တလောဘယထာဝိတ္တတောဒီဝါယုံကြီးဝါယုံနဲ့မှရှိနေဝါပင်ကြီးဟာအခက်အလက်တွေနဲ့ရှုပ်တယ်ညှိတွယ်နေတဲ့အခါကျတော့အေးသူတို့မှာကာမဂုဏ်အာဟုန်တန်းမှာပဲသူ့မှာကျွနစ်ပြီးတော့နေတယ်အဲ့ဒီပဲလူပုံဌာနလူ့ဘဝမှာတဲ့လူတွေကဇနီးမယားသမီးသားတတ်ရှိတတ်မယ်အစဉ်အတန်အနအယတာအတွေ့အကြုံဆိုတဲ့အာယုံ၅ပါးကာမဂုဏ်ပြဒီအရှုပ်တွေမှာသူကညှိတွယ်နေမယ်ဆိုရင်ဒီအရှုပ်တွေထဲမှာနေမယ်ဆိုလို့ရှိရင်တော့အေးသူ့ရဲ့ဉာဏ်တွေကလည်းရှိမတတ်နိုင်နိဗ္ဗာန်ဆိုတာဉာဏ်ထဲမှာရောက်တာဉာဏ်တွေကလည်းရှိမတတ်နိုင်မယ်ဒီထဲမှာပဲကျင့်လည်နေရမယ်ဒါမှမဟုတ်ဝါပင်ကိုကျင့်လို့ရှိရင်တော့ဒီကာမဂုဏ်အာဂုဏ်အရှုပ်ထဲကနေထွက်နိုင်မှာမဟုတ်ဘူးေဝန္တောဝိတ္တလောဝယထာဝိတ္တတောပုတ်တေတုဓာရီသူဆာယပိကဝန္တကလီရောဝအတ္တစမနောဒီဝါယုံအလဲကမြစ်စုတ်ကိုကြီးဘာမှအညစ်တွေမရှိအခက်အလက်တွေမရှိတဲ့တို့ကြောင့်ဆွဲထုတ်လိုက်ရင်ခုတ်ပြီးဆွဲထုတ်လိုက်ရင်အသာလိပါလာသလိုပဲငါလည်းအဲ့တော့အခုချိန်မှာမြစ်စုတ်လိုကျင့်ရပြီမြစ်စုတ်လိုကျင့်တဲ့တို့ကြောင့်လောကီအာယုံကာမဂုဏ်မှာညစ်တွေမှုတွေငါခွာချထားတယ်အေးမန္တတလီရောအတ္တစာမနောဧကောစီခက်ကဝိတ္တနာကပ်ဖို့ဒါကြောင့်မို့လို့မင်းတို့လည်းပဲချမ်းသာခြင်းလို့ရှိရင်တော့မြစ်ဆုလိုကျင့်ကြဝါပင်လိုမကျင့်ကြနဲ့အညစ်တွေကိန်းအောင်ကျင့်ကြဧကောစီခက်ကဝိတ္တနာကပ်ဖို့အေးကြံ့ရင်ဥကုံဂျိုးတစ်ချောင်းလိုကြံ့သွားဂျိုးတစ်ချောင်းနဲ့ရှိဂျိုးတစ်ချောင်းနဲ့ရှိတော့ကြံ့ကခီးတွေဘာတွေသွားတော်တဲ့ဘာတွေမှာသွားလို့ရှိရင်တော်တဲ့ငူလေးတွေကစင်းလေးတွေရှိတဲ့ခြုံမှုတွေဘာတွေရှိရင်ဟာမရှုံနိုင်ဘူးဆိုလို့ရှိရင်ဂျိုးနဲ့ထုတ်ကော်ပြီးပြစ်လိုက်တာပြည့်လေလို့ရှင်ရလမ်းကရှင်းသွားတာရှင်းသွားရင်တွားလို့ရဂျိုးတချောင်းနဲ့ဆိုတော့မညှိဘူးပေါ့သမင်တို့တရေတို့ကြတော့တွားလို့ရှင်သူတို့ဂျိုးတွေကအခက်လေးတွေအခွာလေးတွေရှိတွားလို့ရှင်နွယ်နဲ့ညှိညှိနေတွားလို့မရပါဗျာညှိနေတွားလို့မရတွားလို့မရတော့ဘာဖြစ်တော့ကိုဆိုးကလာလှန်နေထိုးတော့သေသွားတာပေါ့အေးအဲ့ဒါကြောင့်ယောဂီတို့လည်းနော်ညှိနေလို့ရှင်တော့တွားလို့မရအဲ့ဒါသဘောပေါက်တိမင်းကြီးကတော့ကိုဆိုးနဲ့တွေ့ရရเออအဲ့အညစ်တွေများလို့ရှိရင်တော့အဲ့တန်တရာထဲမှာအဖမ်းမှန်အခါကသေရမှာပဲဆိုတော့ဒါကိုနှလုံးသွင်းတာဒါကိုအတက်နဲ့တော့အညစ်တွေတွေကခွာရတော့မှာပေါ့ကျေးဇူးပါခင်ဗျာဟေးဘုံတက်ကလေးတော့အတ္တစမှာတော့အေဂိုစီခက်ကဝိတ္တနာကပ်ပေါ့အေးဒါမှကြံ့ရင်ဥပုံကျိုးတချုံလို့ကျင့်ရလိမ့်မယ်ဆိုပြီးပိစိကဗုဒ္ဓအရှင်မြတ်ကဒီလိုမိတ်သွားပြီးတော့
ဒါကောင်းဝင်ခီးနဲ့ကြွသွားပြီအဲသူပစ္စေကဗုဒ္ဓဖြစ်သွားတော့သူကနန်းတော်ထဲမပြန်တော့နန်းတော်ထဲမပြန်ဘဲနဲ့သူ့အနေနဲ့အဲကန္တမာရဏတောင်နန္ဒမူလိုင်းကိုကြွသွားတယ်။ဘုန်းကြီးတရားနာပြည့်တယ်လေဒီတရားနာပြီလို့ရှိရင်ဘယ်ကိုသွားမလဲတော့မသိဘူး။ကိုယ်ကြီးပဲကိုပြန်မလား။အမှတော့ပိစိကဗုဒ္ဓရှင်မြတ်ကတော့ကန္နမာနနာတောင်ကိုကြွသူကအညိတွယ်မှာမရှိတော့ပဲကိုအညိတွယ်ရှိရလို့ရှိရင်တော့ပြန်အောင်မှာပေါ့အေးအဲ့တော့ဒါမှမဟုတ်ဘုန်းကြီးတို့အညိတွယ်မရှိတဲ့ပိစိကဗုဒ္ဓဥတော်ကိရိတာကြီးကုန်ခန်းသွားပြီကုန်ခန်းသွားပြီဆိုတော့ကိရိတာကုန်ခန်းသွားရင်ကံလည်းကုန်သွားတာတင်ပါကံကုန်သွားရင်ကမ္မဘဝနိရောဓဇာတိနိရောဓနောက်ထပ်ဇာတိရှိတော့ဇာတိနိရောဓစရမရဏံတော့ဒုက္ခဒေါမနတုပါယတာနိရောဇံဒီနော်ဥယင်ဇရာနာခြင်းကနပူဆူရရင်တော့ကငိုကြွခြင်းပြီးတော့ဒါဒီအကုန်လုံးဧဝံမေတ္တတကေရန္တဒုက္ခခန္ဓာတာနိရောဓဟောဒီနောက်ဆုံးဒုက္ခမှန်တယ်အကုန်ငြိမ်းသွားတာပါပဲဘာလို့ပြစ်စင်ကဗုဒ္ဓအရှင်မဒုက္ခတွေအခုကိုငြိမ်းသွားတယ်ဆိုရင်ဒါအညိတွယ်တွေပယ်ရှားလိုက်လို့တောင်းဘုန်းကြီးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲဥခြင်းဒုက္ခနာခြင်းဒုက္ခသိရင်ဒုက္ခတွေကချုပ်ငြိမ်းကျင်ပါတယ်ဆိုရင်ပိစိကဗုဒ္ဓအရှင်မြတ်ကျင့်သူအညီတွေကဲအောင်ကျင့်သုံးနိုင်ကြပါစေလို့ဆန္ဒပြုတိုက်တွန်းနေဘုန်းကြီးတို့တရားတော်ဤကုန်ချုပ်ကြစုရေစာခောတမတခာတိတံမိဓမ္မနုတိနောဒေသနာပါရမီတန်တုမစ္စုတေယံသူတုတ်တရံရေစာစိတ်ကောင်းကိုမွေမြူ၍ပွေးပြူတဲ့ပညာရောင်ဖြင့်လူကောင်နှစ်ကောင်ဒရကောင်ဤပြုလုပ်နေကြကုန်သောအချင်းယောဂီပြောစင်ပေါင်းတို့သည်ကသမတခတိရှင်တော်ဖရာချင်းရှာမြတ်ဖို့ကောင်းစွာဟောကြားတော်မူသောဓမ္မေဓမ္မခန္ဓာပေါင်း8400များမြောက်လာစွာတရားတော်ဒီဟုသောဒေသနာ၌ဓမ္မနုဝတိနောတရားတော်နိလနှင့်စီကံကိုအရင်ထားပြီးမရွံ့မမအောင်ကျင့်ကြံကြိုးကုန်အထုတ်တော်မူနိုင်ကြပါ၏ကုန်၏ဒေသနာတရားတတ်အတာဝင်၍တရားရှင်ဖြစ်ကြကုန်သောသူယောဂီတော်စင်ပေါင်းတို့သည်ကသူတုံတရံလေးရင်ပြမတော်ကာရီနှင့်ဘယ်လိုပင်သွားသွားလာလာကမှမပေါ့ရောက်နိုင်အောင်အလွန်တရာကုမြောက်နိုင်ငယ်စွာထသောမစ္စုတေယံသေမင်းဤနေရာလွန်စွာရှုပ်လာဒုက္ခပုံမုံဝတ္တပုံကိုပရိတဝံတမာတိကုံလွန်ဝိပဿနာထုံမွန်းလျက်ဉာဏ်စွမ်းလျောက်ကုမြောက်ဆက်ရောက်တော်မူကြကုန်ပြီဖြစ်၏ပါရံဤတန္တရာဟူမပကံနိဗ္ဗာန်နံသူဧတံတုလောကုတ္တရာမကင်ဇပလင်ကိုစီဝေရင်ခီပြင်တခုဏီကုမြောက်ဆက်ရောက်တော်မူနိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုပါဗျာ